ฮัลโหลสวัสดีครับทุกคนเอดานิชเนี่ยดิสลงดาวเปียเนี่ยเปลี่ยนเลยก็จูโซไล่ตาတော့ตะแกเจ้าတို့สับปวยกองนี่เนี่ยจูโซไปได้ป่ะเนาะสับปวยกองนี่เนี่ยจูโซไปไม่ได้ดิป่ะอีปวยก็တော့เจ้าတို့ดาดิบัดช้ํามาเนี่ยอยู่ပြီးတော့ခက်ကစားมาတော့เจ้าတို့ကိုရံကုံ FC ကကျွန်တော်တို့ကရင်လေးလေပတာဖြစ်နေဒါအာသွန်ခွန်ဆိုင်ကစားသွားမှာတော့ကရင်လေးဖြစ်ပြီးတော့ကျွန်တော်တို့ Fighter ဖြစ်နေအာသွန်ခွန်ဆိုင်ကစားသွားမှာကတော့ပရိသတ်တွေเนาะရဲ့အချစ်တော်တူတပဲဖြစ်ပါတယ်သူကပွဲကတပွဲလေးဖြစ်တာပါဗျတန်ပါတညနေလုံးစောင့်တာလားတယုတရနဲ့ဒါကိုရံကုံတယုတရနဲ့မွေးထားတဲ့တူတပဲဖြစ်ပါတယ်ကိုလုံးကိုလုံးเนาะအလုံးမလုံးဘယ်နဲ့အမှချင်းပွဲကြီးကြည့်ရပါလက်တက်လာမှာဘယ်ရောက်ပါလဲတားတယ်ဘူဘူဘူကျွန်တော်ဟိုဘက်ကွင်းမှာနေရာယူပြီးတော့ခက်ကစားမှာတော့ကျွန်တော်တို့ဆွဲစုံရကိုဖိုးသိန်းလို့ခေါ်လို့ရမယ်ဒါအဆိုတော်မဟုတ်တဲ့ဝနဖြစ်ပြီးတော့ဟိုဘက်ကတော့လီဘရာဖြစ်နေဒါရွရွချွချွနဲ့ကစားသွားမှာတော့ကျွန်တော်တို့ရေခဲလူသားလို့ကျွန်တော်မှဲ့ခေါ်ထားတဲ့ကောင်းကောင်းပဲဖြစ်ပါတယ်ကဲဒီပွဲတွေတော့ဒါလုံးဝရှယ်တကရှယ်တွေဖြစ်သွားတဲ့အတွက်အသေးတောင်းလို့ဒါအသေးကောင်းလို့ဘေးလောင်းကြီးနဲ့ညီကိုတွေရှိရင်တော့ကျွန်တော်ရဲ့စကိုင်းစကိုင်းကောက်ကိုဆက်သွေလာခဲ့ပါဗျာနော်အောက်ပဲပါပါစားအောင်ခံပါဗျာရောက်ရှင်းသမောက်ကဲဝင်အောင်ကြည့်ရှုတဲ့တယောက်ချင်းတိုင်းကိုထူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒါပေလေးတွေကိုလည်း like and share လေးနဲ့ဒါကူညီပေးကြပါအောင်ဗျာနော်အပင်ပန်းခံပြီးတော့ကျွန်တော်တို့မှအဲခရီးဝေးတွေကိုစက်နေတော့ဒါချစ်စောသောပရိသတ်တွေကြီးလို့ရအောင်အောက်ခံပါဗျာခေယခစိနဲ့ကျွန်တော်တို့လွှင့်ထုတ်ပေးနေတာပဲဖြစ်ပါတယ်။ဗန်လင်နဲ့အုံးရိုင်နဲ့ဟုတ်ကဲ့တနာကြီးနဲ့9မိနစ်လောက်ဝေးပါတယ်ခင်ဗျာနော်။အားလုံးကိုထူပဲကျေးဇူးတင်ပါတယ်။ဟုတ်ကဲ့လေးတော့ပြန်ပါလား။ဘာလို့လဲ။ဘုရား။ဘုရားငေါ။ဘုရားငေါ။ဘုရားငေါ။ဘုရားတပွဲတဲ့ဟာဘာလို့ဘုရားကဘာလို့လဲဝင်တာ။အောက်ပင်ပါဝါစာပင်ပါဝါ။စာပင်ကတော့ကျွန်တော်ချုပ်ပိတ်ဗျာ။အောက်ပင်ပါဝါပါနော်။စာပင် open မဟုတ်ပါဘူးဗျာနော်။အတန်ဖိုင်မို့လိုက်ရင်အတန်ဖိုင်မို့လိုက်ဟုတ်တယ်လို့အမှတ်ပြည့်ကြည့်လိုက်တယ်ဟာကျွန်တော်မှတ်ပြရမလားလို့လွမ်းလို့ဘာမလုပ်နဲ့ဘယ်အကြိုက်လဲအေးလေငါမှတ်ပြရမလားလို့ကောင်းမှန်းတာပဲ။ချုပ်ကြီးမိုက်ရောစဲကောင်းတော့ပါပါ။တားတော့နိုင်ပါပဲ။ကောင်းမှန်းကြီးတော့ပြုတ်တော့တော့ကလည်းနေရရတွေမဟုတ်ပါဘူး။ကောင်းကောင်းဒီတွဲပဲအကြိုက်လေ။ကဲကောင်းမှန်းစားပြတ်ပြတ်သွားတယ်ကွာ။ဒီလိုမျိုးလက်အောပါပဲ။ကဲအမှန်ကတော့ဆက်ပြိုးရမယ်လက်အောပါဗျာ။ပါစားပါပါစားပါပါစားအောင်ခံပါမလို့ဒီပွဲတွေကတော့ကျွန်တော်ကဲသူတစားပဲပြန်ပြတ်တယ်ဗျာကဲအမှလက်အောပါပဲနော်ဆက်ပြောရမယ်လက်အောပါပဲဗျာဟုတ်ပါတယ်ဗျာနော်မိမယ်လို့လည်းပြောလို့မရဘူးမိမယ်လို့လည်းပြောလို့မရပါဘူးဆက်ပြောရမယ်လက်အောပါနော်ကျွန်တော်တို့မရဘူးနော်ကောင်းပြီငြိမ်နေကောင်းကောင်းထောက်ထားတယ်ခရင်လေးမနေလိုက်ပြီသူတအောင်ပါနေပါစားပွဲတော့တနားရီလောက်ကြမယ်ဟုတ်တယ်လူလင်ပြူကြီးနော်တချို့မှန်လေးတွေကျွန်တော်ကြော်သွားခင်နားလည်ပြပါကောင်းကောင်းနှစ်လီတော့အာကောင်းကောင်းနဲ့ဝနာဘက်ကပဲလက်ရှိကကြီးတွေတအားတက်နေပါတယ်ဗျာနော်စာပိတ်ကအောက်ပင်ပါပါပါချုပ်ပိတ်ပါဝနာကဲဝနာဒိုင်ကကိုထူးပဲကောင်းတယ်ဟုတ်ကဲ့ပါကျွန်တော်တို့အခုဆိုရင်တော့ကျွန်တော်တို့ဒိုင်ကတော့ကိုထူးရဲ့ညီကိုပြူးဆိုတဲ့ဒါချုပ်ကြီးဒိုင်လုံနေပါပြီနော်တူတာဘကရမလားဟုတ်ကဲ့ကိုနိုင်လေးကျွန်တော်စကိုင်းဆိုင်ကောင်ဟိုင်းလိုက်ပါနော်တူတာဘနယ်လီယူပေးရမလဲညီလေးဟိုရေးနာမည်ထိုးတဲ့နဲ့ပွဲတွေကလှုပ်ခလိုက်ရတာဗျာနော်နာမည်ထိုးဖို့အချိန်မရှိလိုက်ပါဘူးဘာလို့လဲဆိုတော့ညီလေးတူတာဘကဘနယ်လီလောက်ယူလိုက်ရမလဲနေ့လည်းတဲ့ဟိုရောက်နေတာဗျာနော်ပွဲကခုမှဒီမှဒီချိန်မှတပွဲလာတဲ့တာကောင်းပါတယ်ဗျာနော်ဘယ်ကရှိလဲကိုကြီးတဲ့ကျွန်တော်ကတော့လိုက်ရဲ့နောက်ကရှိပါတယ်ညီလေးမီအသားကြီးလည်းရှိပါတယ်ဗျမီတူတာဘက်ကရှိတယ်ဘယ်လောက်ယူပွဲတွေကမတည့်တာပါနော်ဆက်ပါလေဟာမလေးဆက်ပါလေအင်ချွတ်ပါအင်ချွတ်တူတာဘက်ကတူတာဘက်ကတလီရမယ်နော်ချင်းကဦးချင်းမှာသူကဒီလေတူတာဘက်ကဘယ်နဲ့လီထည့်ပေးရမလဲဘူးမှမခိုက်ရဘူးဖားတွေပဲလိုက်ရရင်ပါလို့ခုံးလင်းသားကြောင်းသားမီးတီသွားပြီးတော့ဟာလုံးမသာကောင်းကောင်းလေးခေါ်တာလည်းမဟုတ်ဘူးဒီမှာပြောပြအောင်ပါရဲ့နော်ဝနာဟုတ်ပါပြီကျောကအယုတ်ကဘလောက်ပြရလဲ
ဒီမှာမီးပြီးပါတယ်နော်တစ်တာတာဘောလည်းကောင်းပါရဲ့အဲ့ဒါကမဆွေးရတာပါညစ်တန်ပိုင်မှုပဲပဲကြိုက်တယ်ကိုလည်းလာကိုလည်းလာဖားလေးလာလာချောင်းနေပါเนาะချင်းတကစဲသားပါတော့သူကဆိုနေပါတော့ဒီကနားလို့ရောဒီမာစားပါဗျဝေးပါလေကောင်းကောင်းပါချိန်ပါโอเคပါဗျာဝေးကြည့်ကောင်းပြီကွာစဲအောင်ရဲ့ပြီပါနေပြီလားနေပြီကြေကျော်မယ်ဟေးအရှင်ဘယ်ကြီးရတော့အမတ်လက်အောင်ပဲမို့အမတ်လက်အောင်ပဲညီဟာကောင်းလိုက်တာတူတာရုပ်ကြီးထိုးဒီတဲ့ကလက်အောင်ပဲဗျာကျောင်းလာအမတေးလက်ခေါ့မလေးကျူလာထားပါဦးအဲလက်ရှင်းလေးလက်ကိုကြီးပေါင်းရနော်ဝနာကောင်းပါလေနော်ကျောင်းပါအဲ့ဒီကြီးရမယ်ကုတာသုံးနေပြီဒီပဲโอเคပါဗျာနော်ပွဲပြင်းနာမည်လေးရေးတင်မှာဘုရားဘလို့မှအချိန်မရှိတော့ဘူးလူခလိုက်ရလို့ပါဗျာနော်စီကတဲ့ဆံပွဲတွေပြည်ရန်တွေလူခလိုက်ရလို့ကောင်းပါလေတူတာဆက်ပြောရမယ်လက်អော်ပဲဗျာเนาะကျွန်တော်အမှတ်ကတော့ပြင်းမဲ့နေပါလားစီကနေမပြောဘူးဘာဘုံပြောရင်ခေါင်းကောင်းကောင်းနဲ့လေစကြီးပွဲရှိလားအေးခဏဆောင်ခဏဆောင်ရတာနဲ့ပွဲပေးလိုက်ပွဲပဲလို့ဆက်ရှိပါလေမာဒီဗျူထားနိုင်မလားဒီဗျူထားပါဘူးဒါရောပြောတာနဲ့ဒီနေ့ကလာဆုံးတော့ပါသားရံခဏလေးဆုံးပါရလာကုန်ပဲတို့ရလာဟောက်ကောင်မီလေးကုမတလီလေးလူရကုန်ပဲဟောက်ပိုင်ကပတိရကလူပြည့်ကိုနေလားမသိဘူးသူကဘာလဲလီမန်းမရောက်မင်းကကွင်းထဲမှာနေပြီးရောက်အောင်ပြောပဲနဲ့ကြောက်ချမ်းလေးရေမှချိုးသူကလာတောင်းနေလေဒီနေ့တော့မိုးလင်းပြီဟုတ်တယ်လို့သူတာကြီးရောညူးနေပါတယ်ဟုတ်တယ်ပြန်တော့ချင်းလေးပြလိုက်ရဘယ်လောက်လဲဆိုတော့အေးတော့မင်းပြမှာမင်းရောအားမလို့တော့ဒီတာဘယ်ဟာယူပါဆရာလေးလောင်းကျင်ကဲတော့အော်ပဲပြန်တော့အမှတ်ကတော့ကိုကြီးကိုရင်ကိုဖုန်းပဲဆက်တယ်ရပါစာပြန်အောက်ပင့်ပါပါဝိနေဝိနေပြပါတယ်ရင်လေးလေးထုတ်လို့ရပါတယ်အောက်ပင့်ပါတယ်တဲ့လူဖုန်းပါလေဒီယောက်ကြီးဆိုရင်ငါကလုံးထုတ်လို့ရပါတယ်အောက်ပင့်ပါတယ်ထုတ်လို့ပါဟေးဟေးဟောပြစ်လိုက်လေနေပြန်ဟောချိုင်းကိုလားဒီစေတနာနဲ့လောက်ပြီးလိုက်ပေါ့ဇာသမားတွေနေမိပြီဟောကွာလေအားသာစိတ်တမ်းရှိတယ်။တော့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 မဟုတ်ဘူး။မိုက်ကအမေတိတိုက်လို့တော့တော့တော့ပြနေပါတယ်။ဟုတ်ကဲ့ပါဗျာနော်။ဟုတ်ကဲ့ပါဗျာ။မန်ထိုင်။ဒီမန်ထိုင်မှာလားဗာပြစ်လိုက်။ဟောမင်းဝင်လေတီတီပေါ့ဒီ။ငင်းလာတောင်းနေတယ်။မန်မန်ကဘာကတော့ပါဗျာနော်။ one all ဖြစ်သွားပါပြီ။ကဲအမကတော့ one all ပါဗျာနော်။သူတာကောင်းပါနေဗျာနော်ကဲဒီကြည့်လိုက်နိုင်မဝင်ကြည့်လိုက်နိုင်တာတော့မနိုင်တော့ဝါးဝါးဖြစ်သွားတယ်ဘာရလဲမြောက်တော့အကြည့်လွတ်တယ်ကြီးပါပဲယူမယ်ဆိုတော့သူတာဘက်ကမှပဲရတော့ဘူဘက်ကကြီးပို့ထွက်တယ်เดี๋ยวตัวเราบ่รู้ว่าผิดกาอะเราชื่อได้มีอยู่แต่ต้องชื่อได้บ่เอากว่ายิงนี่แหละย้ายได้ปุ๊กไหนมาเลยนะฮัลโหลออร่าออร่ากูชุบขึ้นมาซะมากว่าชุบขึ้นมาแต่ต้องกองบังก็ไปตัดนี่เลยเปียยีนี่เอ้ยโอเคออมนี่เนี่ยย้อนลงไหนอ๋อดูดาบ่ล่ะอ๋ออะเดี๋ยวเราโดดไล่ไปเนาะพี่จ้าลงลงบ่บันนัมเบอร์ปูไล่ไปบันนัมเบอร์ปูไล่ซ้อยอยู่อเนี่ยซ้อไปอ่ะโอเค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 กูอะเดี๋ยวล้วนไล่เลยเนาะဟုတ်တယ်ဗျာ။ကျွန်တော်ဗန်စလင်းရောက်တာနဲ့တီးပြုတ်ပြီမယ်နော်။ဟုတ်ကဲ့ဟုတ်ကဲ့။ကဲအမတ်ဒီဘက်ကတမတ်ကဲတူးလက်ပါ။တူးဝမ်းပါတယ်နော်။တူးဝမ်းပါနော်ကျွန်တော်အဲဘောစီပြောပါ။အေးဟိုယူလာတယ်။ဒီရေဦးလေးလောက်ပါအောင်တိုင်း။ဟုတ်။ကဲတူးဝမ်းပါဗျာနော်။ကိုယ်ကယူတာလေးကိုယ်လုံးတော်ရပါတယ်။ကိုယ်တော့လောလောရဲ့ level ပေါ့။ဒါလို့လား။
ကောင်းကောင်းပါကနဲ့ကဲချက်တက်လေးကိုကြည့်ပါပါလားချက်တက်လေးကချက်တက်လေးကိုအဲ့ပြောနိုင်ကြီးကိုပဲယူပဲယူတာတာယူဝေးပဲပြောယူပါဆုံးလေးပါယူပိုင်းမြာ96ပါဘာယူဝေးလဲလက်ဥယူဝေးလားဗျာတော့ညမပြောရိုက်တယ်ကတပင်ခွင့်နဲ့ရိုက်တယ်အဲ့ဒါကိုမေ့မယ်ထင်တယ်ဟုတ်ပါတယ်မေ့လိုက်တော့ဒူဝမ်ဒူဝမ်ကိုဟိုဘက်လက်နေကိုလိုက်မကြည့်ဘူးလားကျွန်တော်ပြောတာဒါတော့အော်နေရတာပါဟုတ်ကဲ့ဘာပြောလဲဟိုတူတာလာယူတာရောယူရလားအဲအပေါ်ဘက်ကယူပါလေဒီနေ့ချက်ရပါကျွန်တော်အဝိုင်းဆက်ပေးရမလားအေးဟယ်လိုညီပြောပတ်တော်ထင်ပြဟမ်ဟေးညီပြောအေးအဲ့ဒါဆိုအဲ့ဒါဆိုရင်ဟိုကကိုကိုကြီးနဲ့တွားချိုက်ပြောအမမုံညီ1 2လား1 3 1 2နော်ကဲမက1 2ပါကောင်းကောင်းတော့1တူတာဘက်ယူလို့ရပါဘူးโอเคโอเคဟေးကိုမိုးကြီးရပြီတော့ငါရဟုတ်ကဲ့ဘောစီရတာရမယ်ဗျ9000ထိတော့မရသေးဘူးခဏလေးစောင့်ပေးပါနော်ကျွန်တော်စုပေးမယ်အမကတူတာတာနေတယ်အဲအမသမတ်ထပ်တာပါဗျာ31ပါနော်ကျွန်တော်ပါမယ်31ပါနော်9000ကြီးနေတယ်ဘောကြီးဘောစီဘယ်ရောက်ဒါပြရပြီဆရာဘယ်လေးရ9000ရှိတယ်ယူဖို့လားနောက်နဲ့လုံးမလုံးဘူးလေကြီးလေဟုတ်မဟုတ်အကူကလူရှာမရအောင်ဖြစ်နေတော့လူထည့်ရမယ်ဒီလူထည့်ရမမှတ်ကြတယ်သူတို့အမှတ်กว่าတယ်သူတို့အမလုံးပါနဲ့ဆွဲလဲမစားပြရသေးနဲ့မန်းနေကြော်ကြော်ဟောမန်းကုံတောက်လျှောက်လာသူကကြားရတယ်မသိဘူးနော်ကောင်းကောင်းဖေကြီးပြီးလေကောင်းကောင်းကအမှတ်နေနေတယ်လေကြီးရဲ့ကံခွဲပြီးခုနဟုတ်ကိုကြီးပြောလူတတလီဟောကောင်းပဲရတယ်ကိုကြီးဒါပေမဲ့ဟိုအမှတ်กว่าနဲ့ဆိုတော့ခဏဆောင်တော့ကိုကြီး1 3လား1 4လားမသိဟုတ်1 3ဆိုတာတာတယ်ဗျာနော်ဟုတ်ကဲ့ဟဲလိုကိုစားပြတ်ခုပြတာအမှတ်กว่าနေကြီးအဲ့ကြောင့်1 3ဖြစ်နေတယ်ကဲ31ပါဗျာနော်မဟုတ်ဗျာထိုင်းငွေနဲ့ပဲထိုင်းငွေနဲ့ပဲကျွန်တော်လှုပ်လှုပ်တယ်နော်မြန်မာငွေနဲ့မလှုပ်ဘူးဟေးမဟုတ်ပါတယ်ဒီကယူရလားကို1 3ကိုဆက်လာပါလားဟုတ်တယ်เออนี่เลยอมัดกว่านี่ลูกโอเคป่ะครับเนาะ1 3เว้ยเปียเนาะ3 1เปียโอเค3 1ป่ะเนี่ยเนาะอมัดก็3 1เว้ยเนาะจรเราไม่ยาดิลูกโกอี1 3 3 1ขึ้นนี่ลูกโกโอเคโพ1ဖြစ်သွားပြီเนาะတက်ကေဦးဒီကြီးကြီးကောင်းပါဘယ်ဟုတ်မယ်ဘိုးဝမ်းဖြစ်နေလို့နော်ဘွဲကြီးရတာအဲ့လိုမျိုးကြီးကဒါပေမဲ့မြရတယ်ကြာအဲ့လိုမျိုးဘိုးဝမ်းဖြစ်နေလို့ကြီးဖတ်နေရဖတ်ပါတယ်နော်ပေါ်ထဲမှာပေါ်ဖတ်ပါတယ်ဒီနေ့စားပြတ်ကောင်းလာတယ်ဟုတ်ပါတယ်အမတ်တူမှယူလိုက်မယ်ကြီးအမတ်ဘိုးဝမ်းမှာကဲမန့်နေရကျွန်တော်ကဖတ်ကိုမဖတ်ဖြစ်ဘူးဖြစ်နေတယ်ဗျအဲ့ဒါလေးလည်းနားလည်းပေးပါဒီပင်အားနေမှာတစ်ချက်လိုက်လွင့်ပေးတယ်ဒီမန်လေးတွေပါလေလိုက်ဖက်ပေးကြည့်အကိုနည်းနည်းဒါပေမဲ့အမှတ်กว่าနေဆိုနေကိုကိုဖက်ပေးလိုက်အောင်မယ်အမှတ်ကတ်လာရင်ကျသူတို့ကပုံးနေတောင်းချောက်ဆက်လိမ့်မယ်အကျန်ဟုတ်ကဲ့မန်နေရကျွန်တော်မဖက်နိုင်နေတာခဏလေးနားလည်းပေးပါနော်ကျွန်တော်နောက်ဖုံးတစ်လုံးနဲ့ပြန်ဖက်ပေးမယ်ဗျကြော်သွားတာကိုခေါ်လာပြန်ဖုံးနေအလုံးကြီးဟာငါညီဝနာဘက်ကဆိုနေုံးလေးအမှတ်တရတာกว่าနေတယ်အာ1-4တောင်ဖြစ်နေလို့နော်အမှတ်လေးနည်းနည်းကတ်မှပြန်ပြီးစဉ်းစားကြည့်လိုက်နော်တော့တည်းအမှတ်တားกว่าနေတော့ကောင်းကောင်းဘက်မှတူရင်ယူပေးမယ်ဟုတ်တယ်ဗျတူရင်တော့ကောင်းကောင်းဘက်ကလည်းရှိမယ်တမတ်กว่าတော့ကြာရင်တော့ကောင်းကောင်းဘက်ကယူကြတော့တယ်အဲကျွန်တော်မန်းနေပြန်ဖတ်ပေးမယ်ဗျာနော်ခုနကမန်းနေလည်းကျွန်တော်မဖတ်လိုက်ဘူးဗျာအမှတ်ကကျွန်တော်တို့1-4ပါဗျာနော်ကဲကရင်လေးဖမ်းလာပြီမာနေလာတဲ့တူတာ
เอ้ไลท์ฉี่ท่าน่ะก้อมมาเลยเปียตุ๊ดะเว้ยกว่าเนี่ยโอเคตุ๊ดะก็รอๆเลยอ่ําตาเนี่ยอู้ส่งท่าเลยเปียคนน่ะไปเอาคงเล็กก่อนเนี่ยเลยคว้าไปก่อนเสียซิงคูปุ๊บไปแล้วลุกเปลี่ยนดิวนาก้องไล่ได้เปียสู่รอไม่หุบเนี่ยวนาเนาะจูนเราตอนี้ไฟเตอร์เนี่ยเอาไอ้ตัดชิ้นอ้าเนี่ยเราจูนเราด่าลิมิเนี่ยเรามาชินท่ามาโหลผิดเลยเปียเบเบกองสปีดปูปีนเลยสรอกเลยကျွန်တော်ဖွာတက်ချင်းနေတကယ်ကျွန်တော်လက်နဲ့ချိတ်ပေါ့ရင်တော့အဲ့လောက်ထိအောင်စပီပါမယ်မထင်ဘူးပြကျွန်တော်ဘယင်လေးမတင်လိုက်ပြီသူဒါအိုးကြောက်ခမန်းလီလီပါပဲဗျာနော်ကျွန်တော်တို့ရှိုက်ချက်တည်းရတော့အခမ်းမသိရင်ပိုက်ပြက်နိုင်တယ်ဗျာကျွန်တော်တို့ဘယင်လေးသူဒါလည်းကောင်းကောင်းထက်လို့ကဲကျွန်တော်တို့လည်းအဝေးကနေလာပြီးတော့ဒီလိုပွဲကောင်းလေးတွေလွှင့်ရတော့ကြလာအကျိုးလေးလက်ပါတယ်နော်တန်နေလို့ပြောရမယ်ဗျာဒီလိုပွဲကောင်းလေးတွေလွှင့်လဲရတဲ့အတွက်ကျွန်တော်တို့ဘာသာရေးတော့ဘာကြီးတဲ့ဘာမှခက်ချင်လို့ပြောပါရတယ်နော်စီတာစီတာဟာမြှပါတယ်တကယ်မြှကဲ1-4ပဲဗျာအမှတ်ကတော့ခရင်လေးမတင်လိုက်ပြီးသူတကဲဆယ်ဘူးကတော့ကျွန်တော်တို့ကံကောင်းထောင်းမလို့အကြောင်းလှမသာလျင်ချင်းကတက်မယ်ဗျာတက်ချင်းကတကယ်ကိုကျွန်တော်တို့အိမ်မတမ်းမှပြင်းထန်တဲ့အတွက်ကျွန်တော်တို့ဒါခံမသိရင်ကျွန်တော်တို့ပိုက်ကျိုးတွေတောင်ပြက်နိုင်ရိုးရိုးပါပါဆိုရင်ခရင်လေးသူတတလီယူမယ်ညီလေးတဲ့ဟုတ်ကဲ့ရိုးရိုးပါပါပါလေနော်ဖိုက်ဝမ်းဖြစ်သွားပြန်ပြီကျွန်တော်ဘူရန်ကအဲ့ဒီချင်းမွဲတွေစက်ရင်အခုလို့50-50စက်ပြီးတော့ခတ်စီချင်းနေတယ်ဟုတ်ကဲ့ပါဗျာနော်ကဲအမဖိုက်ဝမ်းဖြစ်သွားပြန်သူတကသာကောင်းတယ်အာအဲ့လိုလည်းမဟုတ်ပါဘူးဗျာနော်ကစားသမားတိုင်းကတော့အကောင်းဆုံးကြိုးစားကြတာပါပဲနော်ဝနာကောင်းပါလေโอเคဟုတ်ကဲ့ပါဗျာဟုတ်ကဲ့ကောင်းပါလို့မဆော်ဒါကောင်းတယ်ပါစဝန်ဝန်တူတာဘက်ကခေါ်တာတဲ့မရလိုက်ဘူးညီတဲ့မမမြင်တာဖြစ်ဖို့များတယ်ဟုတ်တယ်ကိုဟာကြီးကျွန်တော်မန်းနေရဒီမှာစာဝင်ရေးတဲ့ချိန်မှာပေါကီတစ်ပေါက်ရွှွှွှန်းတောက်တယ်ကဲတူတာပိုက်တိုးသွားတာဖြစ်တဲ့အတွက်2-5ပါဗျာเนาะအမှတ်လေးကျွန်တော်တို့တမတ်กว่าလို့ရင်ဒါကြီးတွေပြန်ပြီးခေါ်လာပါလိမ့်မယ်အဲ့ချိန်ကျရင်ကျွန်တော်ပြန်ယူပေးမယ်ဗျာเนาะကဲကောင်းကောင်းစားပေးဗျာ2-5ပါเนาะကဲကောင်းကောင်းစားပေးကျွန်တော်တို့တိုင်ကိုထိသွားတဲ့အတွက်ကျွန်တော်တို့ခရင်လေးစားပေးပြန်ထိုးရမယ်ဗျာလူတိုင်းမှာပဲဗျာကစားသမားတိုင်းကတော့အဲဟုတ်ကဲ့ဗျာเนาะခရင်လေးစားပေးထိုးထားပြီကောင်းကောင်းမိသွားပြီမနေလိုက်ပြီဝနာကောင်းလိုက်တာဗျာမကောင်းတာတော့ကျွန်တော်ရဲ့ထောက်ဝင်မှန်တာတခုပဲဗျာနော်ဟာညီဘူးတော်သေးတာပေါ့ဗျာကျွန်တော်ထောက်ကလည်းเนาะအမေရိကန်ကရွှေကြည်စံနေတောင်မှရှောင်းတင်းနေတယ်မလို့ဘယ်ကွင်းမှာလဲဒါတော်ဆိုးနေပြီလို့ဘယ်ကွင်းမှာလဲရေးတဲ့ညီလေးရေးလို့မလာတဲ့ location ပို့ပေးမယ်လို့เนาะကဲကောင်းကောင်းစားပြီးထက်ပြီးတော့ပိုက်တိုးသွားတဲ့အတွက်ခရင်လေးစားပြီးဗျာအမတ်กว่าတဲ့အတွက်သူတ30ခွန်ပေးပါတယ်တဲ့ကြိုက်သူရှိရင်တလီလောက်ပါပဲတဲ့ဟုတ်ကဲ့ကျွန်တော်တို့သူတဘာ30ခွန်ရှိပါတယ်တဲ့တကယ်လို့ယူချင်တဲ့ညီကိုတွေကျွန်တော်မက်ဆေ့ချာမှာတစ်ချက်လောက်ပြောလာပေးပါနော်30ခွန်ဝနာကောင်းပါနဲ့2-5ပါမင်္ဂလာပါအကူတဲ့ဟုတ်ကဲ့ပါဗျသူတ30ခွန်တလီပါတဲ့သူတ30ခွန်တလီပါတဲ့ဗျကျမ်းမီလို့တဲ့ဟုတ်တယ်ဗျနော်ခက်ချင်းချင်းခက်လန်းလန်းနေမာနေတာပြီသူတကောင်းပါနဲ့ကဲအမကတော့ကျွန်တော်ဖိုက်တူးပါဘယ်ဘက်ရှိလဲဗောဒီပြောဘယ်ဘက်ရှိလဲဒီမှာကျွန်တော်တို့ဒါအမြဲတမ်းကျွန်တော်ကတော့အလဲပဲနေပေးမယ်ဒါတိုင်းရှုံပြီးတော့ဒါနောက်နိုင်ပုံနေဗောဒီနည်းနည်းလေးဗောနည်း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 ရှော့နည်းနည်းရှော့နည်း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 ရှော့ကဲတိုင်းကိုခေါ်ထားတယ်ဗျာအမကတော့ကျွန်တော်တို့ဖိုက်တူးဗျာနော်တောက်မှန်ရင်မှန်မသိတဲ့ဖုံးမထီသေးနဲ့မှန်တယ်မှန်တယ်တကယ်အဲ့ဒါအမှန်ကန်ပဲဗျာเนาะဖုံးကိုထိသွားတော့ကျွန်တော်အမှန်ကတ်လိုက်ရတာဒါနဲ့ဆိုရင်ကျွန်တော်တို့မနေဘူးထိသွားတယ်ဗျာအတွင်းမှန်ပါပါဘယ်မလောက်ဆိုခရင်လေးဟုတ်ကဲ့ဟုတ်ကဲ့ဘောဒီဟုတ်ဟိုကိုအောင်ကြည့်ကြည့်လေညဖုံးမှာအားရှိသေးလားမရှိရင်ဘောဒီတည်းပါပါငါရှိတာကိုပကင်မန့်လေးတွေကိုတဲ့ဖတ်စီကျင်နေတယ်ကျွန်တော်လည်းဖတ်ချင်ပါတယ်ဗျာကျွန်တော်တယောက်တည်းဆိုဒီဘက်မှာလည်းဖုံးခေါ်လာတာလေးလည်းပြန်ဖြေးတာဟုတ်လို့ပါအဲ့ဒါကြောင့်အလဲကြီးဘယ်လောက်လဲတဲ့အလဲကြီး55ပါနော်33လားဟော33ပါတဲ့ကိုလုံးမျက်မှန်33ပါပြပါဦးနဲ့မင်္ဂလာပါလို့တဲ့ကိုဟာဟာပြောနေပါတယ်ကိုလုံးရင်မျက်မှန်ပြပါဦးနဲ့မျက်မှန်ဆိုင်ပြန်ပို့လိုက်ပါတယ်သူဟိုတနေ့ကငားလာလို့နော်ငားလာလို့ပြန်ပို့လိုက်ပါပြီဆိုပါသူတော့သူတရဲ့ဖွားကလည်းအမေရိကန်ကရွှေကြည်စံလို့ပဲတဟာကျွန်တော်အလုံးရင်သူ့ထဲရောက်သွားပြီနော်
ထက်လင်းအဲကောင်းကောင်းဖူးချစ်တူတာကရင်လေးအဖိုက်နိုင်မရပါဘူးဗျာနော်အဲ့ဒါဆိုနေပါတယ်နော်ထက်လင်းနဲ့ကောင်းကောင်းကိုတဲ့တူတာနဲ့ကရင်လေးကြည့်ကျင်တယ်ဗျာဟုတ်ကဲ့ပါဖြစ်လာပါလိမ့်မယ်ဗျာနော်ဆဲခွန်းလားအော်နဲ့မကွာဟာဆယ်ခွန်ပေးထားတယ်အမှတ်နဲ့ဆယ်ခွန်ချမ်းလေးပါရေးတာလည်းဆယ်ခွန်မင်းယူပါလားဆယ်ခွန်ယူပေးမယ်တဲ့နှစ်မှတ်လောက်ကွာရင်ဟုတ်ပါလားခုကိုယူရဲလားဟိုဟာဆယ်ခွန်ရှိတယ်ဆိုတလီယူပေးမယ်တဲ့ဗျတကယ်လို့ယူမယ်ဆိုဘောစီတစ်ချက်လောက်ဝင်ပြီးတော့ယူလို့ရေးပေးပါနော်ကျွန်တော်တခါတည်းအတီးပြုတ်လိုက်မယ်ဗျဆယ်ခွန်ပေးလို့ရင်ကောင်းကောင်းပါတလီယူပါမယ်တဲ့ဝိုးလိုက်ပြီဗျနော်ကောင်းပါတယ်ဗျာကောင်းကောင်းမတင်ထားနေကောင်းလိုက်တာဝနာဝေများပါတယ်အခုယူမယ်ညီလေးတော်ဟုတ်ကဲ့ကိုဟာရပြီနော်ကျွန်တော်အတီးပြုတ်လိုက်မယ်နော်ဘုရားသူတာဘာကဆယ်ခွန်ပေးတာရှိတာရပါပြီဟာဒီပွဲတပုံနဲ့ဟိုးအဲ့ကောင်ကတော့လည်းကိုင်းတယ်တော့လည်းကိုင်းလို့မရဘူးကြီးအဲ့လိုမျိုးကိုင်းလိုက်ပြီဆိုတော့တော့ဘာဝါလားဝါဝါရမ်းတက်တာကြီးဘလို့တက်တာတော့လည်းပဲပါတော့ကောင်းတယ်ကောင်းတယ်ကောင်းတယ်ဘာမြင်တော့လည်းကောင်းတယ်ဟုတ်ရှိတယ်သူတကြာနေပေါ့ပါလေဟုတ်ကဲ့ရှိတယ်အမှတ်ဘလောက်ရှိပါလဲအော်ဂျေသူတလီတန်းကိုကြည်ဂျေတာတာနဲ့နာတာနဲ့တိတ်မကြည့်ပဲဘွဲကြည့်ကောင်းအောင်ယူလိုက်တာပါဟုတ်ကဲ့ပါဗျာဖိုက်တူပဲလားဖိုက်တူပဲဖြစ်မယ်ဗျာနော်ကျွန်တော်ဖိုက်3ပါပါတယ်အမှတ်ကတော့ကျွန်တော်တို့ကဲကရင်လေးစားပစ်ပါနော်ကျွန်တော်တို့ဖိုက်3ပါဗျာဖိုက်ရပါတယ်ဆိုတော့ကောင်းတယ်ဘယ်လိုမှမစက်တက်ကြတာပါဘာလာရရစီကောင်းနေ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 ပါ
ဟေးပါအေးပါအေးပါကဲနောက်တော့10ခုနေရှိသေးတော့ယူကြအောင်မယ်လေဗျကောင်းကောင်းပါကနော်ဖုန်းနေဆက်လာကြတယ်ဗျကဲကင်လေးမနေနိုင်ပြီတူတာကောင်းပါလေဖိုက်တူကြီးပဲဗျနော်ဒီလေးဒီမအမောငါစဉ်းစားနေတာဘယ်လိုတော့မင်းဘယ်လိုမင်းအမြင်နဲ့ပဲဆုံးပြလိုက်တော့ကွာညီလေးညီအမြင်နဲ့ပဲမင်းဘယ်ဝါနေလို့တော့ယူနေလားဟောမဆုံးပြတတ်တော့အားကြောင့်ညီဘယ်ကကြိုက်လဲပေါ့ကြည်တာကြည်လိုက်တော့အမတ်ကတော့ဖိုက်သတိပဲအမိုက်ဖိုက်သတိပဲကြေကျော်လိုချင်တော့တူတ18ပေးလောက်တယ်ကြည်ရညနေ39ပေးចောင်းသားပွဲပဲတော့လေဒီပွဲပြီးចောင်းသားပွဲရှိပါတယ်เนาะပိုက်ဆိုင်ကြိုလွှဲရတာလားလောင်းရင်ဟုတ်ကဲ့ကြိုလွှဲပေးရပါတယ်เนาะမိုးလေးကြည့်ကြည့်မယ်ဟုတ်ကဲ့ဟဲ့ညီလေးဘလို့မြင်လဲကွယ်စားပိတ်ကကွာလုံးပါလေအေးအေးတစ်ချက်လောက်ဝင်ကြည့်ဒီကိုဖုံးခေါ်လိုက်เนาะဟုတ်လဲတော့လဲ့ပြမလို့ဟိုသုံးပြရခန့်နေလို့သုံးပြရခန့်နေလို့มาแล้วมาได้จอกใช่จอกเลลีเตยบาเกวนะไปดูตัวราผิดแต่ตัวเราเนาะมาตัดตัวไปเนาะสิทธิ์ตรีเปียเนาะมากองไว้มั้ยดากองนี่10กองไปจ้ะบาเด้กองๆเนี่ยฟันมาเด้ฮะไม้ไปฮะตุฎบักก็บาเด้โอเคบาเนาะเอ๊ะโหมาเยอะๆไม่ใช่แกตัดละไม่พอวนะกองมาเด้ကဲ3 10ပါဗျာအမှတ်ကတော့ခေါက်ချိုးဗျအကြီးကတော့ဇောက်ထိုးမဖြစ်သေးပါဘူးဗျာနော်အဲကြော်နိုင်ကြီးလေးတို့ဖုန်းကဒီမှာတလီတဲဆိုတော့မကင်တော့တာကြီးလေးနော်ဘယ်ကကြိုက်လဲအတန်ပိုင်တာပို့လိုက်တော့အားပေးနေတဲ့အကိုကြီးယေရှုပါဗျာနော်ပို့ထားတယ်အေးကြော်နိုင်ကြီးကိုကြည့်ပေးမယ်နော်ဘာဖေးကောင်းမယ်ကိုကြီးအေးတန်းငယ်ဘယ်ကကြိုက်လို့လဲစိတ်အေးတန်းငယ်ဘယ်ကကြိုက်လို့လဲဒီဝါလုံးကသုတပါပဲဟမ်
ဆယ်ခွန်ပေးတယ်ပေါ့ဒုတာဘာကနေအဲ့လိုလဲနှစ်လီလောက်နော်โอเคโอเคကျွန်တော်တို့ဒီလိုက်ထဲမှာကြီးနေတဲ့ညီကိုလေးဆန္ဒဖုံးခေါ်တယ်နော်ဒုတာ30ခွန်ပေးပါတယ်တဲ့နှစ်လီလောက်ရှိတယ်ဗျအလိုချင်တဲ့လူကျွန်တော်ကိုဟိုင်းနေပါနော်ကုန်းပါပါဆယ်ခွန်ပေးပါတယ်တဲ့ပေါ့လာပါလုံးဟုတ်အဲ့ဒါနောက်တစ်မတ်တက်သွားပါကြနော်မလို့7ဘင်းဘယ်လောက်လဲ7ဘင်း3လား7ဘင်း3ဩဒုတာဘာကညီလေးဆယ်ခွန်ပေးတာလေအဲ့လိုဆယ်ခွန်ပေးလေကိုကြီးဟာလေဆယ်ခွန်ပေးတော့ဒီလေကဲဒုဒ30ခွန်နေရှိနေပါတယ်เนาะကျွန်တော်တို့ကောင်းကောင်းဘက်ကကြိုက်နေတတ်တဲ့ညီကိုတွေစက်လာလို့ရအောင်ဟောဟောဟောကဲဝင်တော့ဖောင်းသွားတာဖြစ်တဲ့အတွက်83ဆိုတော့ကိုတို့ရေ30ခွန်30ရှိလဲမရတော့ပါဘူးเนาะကြေးပိတ်လိုက်ပြီကျွန်တော်မတ်နေပဲတေချာဖတ်လိုက်တော့မယ်เนาะဘာလို့ဆိုတော့အမှတ်ကအရန်ကွာသွားလို့ပါအမှတ်လေးကတ်လာမှကျွန်တော်ပြန်ပြီးတော့ဒါလူကြီးမင်းတို့ဖုံးခေါ်တာလေးတွေကျွန်တော်ပြန်ကင်ပေးမယ်เนาะဖုံးကကျွန်တော်အဝင်ကောလေးတွေပိတ်ထားလို့ပါအဲခါလည်းမတက်ကျွန်တော်မတ်နေတေချာပြန်ဖတ်ပေးမယ်ဗျာတော့ကျိုးပြင်းနေပြီခဏတော့ဒီမှာနှစ်ခေါက်လာကဲ83ပြန်เนาะအမှတ်ကတော့တော့ပြန်ပြီးလိုက်လာနှွင့်နေတယ်တဲ့ဒုက္ခပဲတဲ့ဟုတ်တယ်လို့ညီလေးကရင်လေးဟုတ်တယ်ဗျ15,000ပေးရမလို့ဖြစ်နေเนาะ38ပါကွဲဆဆထွက်ချင်းမှာတော့ကျွန်တော်တို့ဒါကောင်းကောင်းတို့ဘက်ကပဲကြီးတွေအရန်တက်ခဲ့တယ်ဗျာเนาะကရင်လေးကစပစ်ရှာတတ်တယ်เนาะတဲ့ဟုတ်ကဲ့ပါဗျာအဲ့ဖတ်ပြီးတယ်ဒီကတလီမို့ကြီးပတာလားတင်ကြည့်ကရင်လေးချင်းထောင်နဲ့မိုးတဲ့ကျွန်တော်ချင်းထောင်နဲ့ဆိုတော့ခင်းထားတဲ့ကွန်ကရစ်တွေတောင်ပေါက်မယ်ဟုတ်တယ်လို့အားကြီးနေနော်နီနီနနာတောင်မှမလာကြအောင်ကွင်းထီးအောင်မန်တွေဖတ်တော့တယ်ဟုတ်တယ်လို့မန်တွေဖတ်တော့မယ်နော်ကျွန်တော်အမှတ်ကွာနေဆိုတော့လေကိုရံပုံမှာပဲတဲ့ဘလို့ကိုရံပုံတော့လို့ကိုရံကုံမှာဟာမင်းရဲ့လေကြာကြီးတဲ့အမတ်ဝမ်းဝမ်းမှာကျွန်တော်ပြောခဲ့တယ်နော်တဲ့ကရင်လေးအကြောင်းကိုတဲ့ဟုတ်ကဲ့ပူပူရဲ့မင်္ဂလာပါကိုပကင်မာထားတဲ့ကြာသေးရပြီနော်တဲ့ပူပူရဲ့အိုက်ဆေးတွေရောင်းနေပြီလားလို့ကိုရံကုံချုပ်လေးကိုအနာခိုင်းလိုက်တော့တဲ့သူခက်ရင်ပွဲလေးဖမ်းမင်းတဲ့အော်မွေးလိုက်မယ်ဟာအဲ့လိုကြီးမမှန်ပါနဲ့နော်ဒါချုပ်လေးကြားသွားရင်စိတ်မကောင်းဖြစ်ပါလိမ့်မယ်ဗျနော်ကုဒဘက30လေးပေးမယ်တဲ့ဟုတ်ကဲ့ပါနော်အခုလိုချင်ကုဒဘက35ဗျာတဲ့ဟုတ်ကဲ့ပါမလာလို့ပါတဲ့ဟုတ်ကဲ့ပါနော်ကဲအမှတ်ကတော့38ပဲဟုတ်လားကိုဘိုးကြီး38နော်အလုံးကြီးမစကကဲမက38ဖြစ်သွားပါပြီနော်ဟုတ်တယ်ညီဆက်ပွဲနေဒီမှာတဲပွဲမရှိတော့ဆက်ပွဲပဲနေအမှတ်กว่าနေပြီရောခုက83ဖြစ်အနောက်ဘွဲရှိသေးတယ်ကျောင်းသားတို့ဘွဲရှိသေးတယ်ညီဒိုင်ကဘယ်သူလဲဟုတ်ကဲ့ဒိုင်ကတစ်ချိန်ကကျွန်တော်တို့ခိုင်းနေကိုကောင်းကောင်းကြီးပညာပြခဲ့တဲ့ချုပ်ကြီးပါဗျာနော်ကျွန်တော်တို့တရုတ်ကြီးတွေတရားပတ်စံတွေတော့ချုပ်နေပဲတင်းသွားတယ်ချုပ်ကြီးပါအေးညီလေးနောက်ဘွဲရှိရင်ညီကြည့်နေလိုက်လေလိုက်ကုန်နော်โอเคครับกูบกินฟ้องติดล่ะเนี่ยจีนี่ล่ะเว้ยเนี่ยฟ้องอหังมั้ยเปียญีลีอติไม่เวไหนนี่บ่าวเนาะย้อนไล่ไปเนาะเฮ้อันน่ะเว้ยแกซาบิวนาซาบิปอกตัวได้ตัวโคไอ้บ่าเปียเนาะโคไอ้บ่าฮะด่ามรู้เปียเนี่ยบาจี้อ๋องขอรู้มะลาผิดตาเลยโอเคมาบาจี้อ๋องกูตึกไม่ยอมมาเนี่ยเนาะบาจี้อ๋องญาตะโลดิผิดตัวไปเลยมั้ยเปียเนาะจ้าก้องไล่เด้อเปียไฟเตอร์2รอบเนี่ยตัดชิ้นนี่ก็ตะเกวูไม่เป็ดยืนได้อูเปียကဲအမကတော့84ပါကိုပကင်ရေးတယ်လာလို့ရသေးလားထက်လင်းရေးမင်္ဂလာပါတို့ bright car ထက်လင်းမင်္ဂလာပါနော်ကိုပကင်ဖုံးဖြစ်တာမဟုတ်ပါဘူးနော်ချုပ်ကြီးတယ်ဟုတ်တယ်ဗျတိုင်ကတော့ချုပ်ကြီးပါဘယ်ပွဲရှိသလဲဆိုလှိုင်းသားရចောင်းသားပွဲရှိပါတယ်နော်ဟာကောင်းလိုက်တာဗျာမိသွားရင်တော့ပါစားဖြစ်တဲ့တော့ဟွာလေနိုင်ဖိုးနိုင်ဖိုက်လားနိုင်ဖိုးလားဝဲမတည့်ဘူးလားဖုံးလေနိုင်ဖိုးတယ်ဗျအမှတ်ကထပ်ပါဦးနော်ဖုံးလေလားဖားတယ်လေလိုက်ရတာကိုပကင်းကစုံကင်းချီနေတဲ့ကစုံကင်းကတော့လောလောဆယ်စိမ့်လန်းဆူပြေနေပါတယ်နော်ဒီစမ်းသားကိုကြောက်တာပါဒီစမ်းသားကိုလည်းမသိဘူးကိုပကင်းကြာသေးရပြီလားမရသေးပါဘူးတူတာကဒီနေ့တော့ဖဝါကဟုတ်နေတာပဲနော်တဲ့အဲပိုက်နေနေနှိမ့်နေညီလေးပိုက်က9ဘီ8လား9ဘီ6လားမသိနော်ပါစာအောက်ကင်းပါဝါပါဝနာနဲ့ခွေးဘူးနဲ့တည်ပေးရမှာတဲ့ဟုတ်တယ်ဗျနော်အိုက်ပွဲတော်တော်ကြည့်ကောင်းပါชิมายโดนบ่าวมาเปียกูบกินเยอะกูยังกုံเนี่ยเมียนมาบีก็โกละโกละกုံเนี่ยต้วยจี้บ่าหลบบ่าเนี่ยย้อไปบ่าเหมือนกันเนาะกูบ่าวชิมายโดนไม่อยากกินหอบบ่าเลยนะเนาะ
ကွဲမိလို့တော့နှစ်ဆောင်လို့ခွက်ဆိုးရပါတယ်ဟုတ်ကဲ့ကိုကောင်ကလိုက်ဖြီးပေးထားပါတယ်เนาะကျေးဇူးပါเนาะကိုကောင်ကဒီမှာဖိုက်ကင်းပါတယ်เนาะအေးပြောပြလိုက်ပါပြီเนาะကားတောင်ကုန်လိုက်မယ်ကိုရန်ကခုနောက်ပိုင်းနဲ့ဆက်တာလေတူတာဝမ်းဝမ်းခက်ချင်နေပြောပြပါလို့တယ်မလောက်ပါနဲ့ကိုကျုံမင်းသူတူတာတော့ဝမ်းဝမ်းမေချာသမားတွေမဟုတ်ဘူးပြတူတာမသိဘူးကောင်ကတော်ရနေနေပါရေမဝိုင်းခံဘောဒီကကလာသမားတွေပဲရေတိုက်တာလားကျွန်တော်လိုက်သမားကြီးရေမတိုက်ဘူးနော်ဆာလာရှိတယ်ဆာလာလို့မကဖေးတွေပါတိုက်တာရှိတယ်ရှိတယ်တကယ်ရှိတယ်တကယ်ရှိတယ်ဟိုမှာစောနာအောင်မှာကိုစန်းအောင်မှာကဖေးတွေတောင်ဝယ်တိုက်တာလေဝနာကောင်းလိုက်တယ်ဗျာနော်ကောင်းကောင်းဝနာရေထုတ်ပြလိုက်ပါဆက်ပါဗျာနော်ထုတ်ပြနေပါတယ်နော်ဝနာကောင်းကောင်းကိုအဟိယချစ်ဖိုင်စုံတော်မြိုင်လို့ပြောလိုက်ပါမလောက်ပါနဲ့ကိုပကင်ကောင်းကောင်းနဲ့ခတ်တောင်နိုင်နေဟာအားအင်းနဲ့ချင်းကြီးပွဲပြင်းထုံးလင်းသားပွဲရရှိပါတယ်နော်ဖားဖားဖားစန်းသားကိုခတ်ရဲ့လို့မပြီးတယောက်ချင်းလောက်ကတည်းမတွေ့တော့ဘူးနေတော့ဟုတ်ကဲ့ကိုကြော်ဝင်းကြီးအလုံးလုံးနေလို့ဖြစ်ပါလိမ့်မယ်ဗျမနဲ့လုံးမစင်းတော့ဘူးလားကိုလားတဲ့ကိုရန်ကုန်နဲ့ကိုရန်ကုန်ကတော့အလုံးမစင်းတော့ပါဘူးဗျာနော်သူ့နေထိုင်နေကျွန်တော်တို့လိုအနေထားမရှိတဲ့ကျွန်တော်တို့နော်ငွေမှန်းမသိပါမှန်းမသိတဲ့ကောင်လေးတွေပဲအလုပ်ဆင်းပါဘူးနော်တို့ရဲ့ကလေးလေးတို့ရဲ့ကုံမဲ့ဖွားတွေထွက်လာပြီတဲ့မကုံပါဘူးလို့ဒီပွဲမှတ်တာနေပါအောင်လာပြီခါခါခါအခုကွင်းနေဥပါရမယ်ကျွန်တော်ကိုလုံးကွင်းမှာနော်မြေမပီကကိုလာကုံကိုရန်ကုံနဲ့တွဲလိုက်လို့ရတော့တဲ့မိုက်ပြီတဲ့မိုက်ရုံမကပါဘူးဗျမိုးတွေပါချုပ်သွားမှာပါနော်ကျွန်တော်ကိုလုံးကွင်းလာတဲ့ကိုပကင်းနဲ့လာအားပေးဦးမယ်လို့ဟုတ်ကဲ့ပါညီလေးထက်လေးရေနော်ကိုလုံးကွင်းမှာနော်ညီလေးရဲ့လီဘတာကြီးကတော့ဒီဘက်မှာဝနာနဲ့တွဲပြီးဆော့နေတာတွေ့ရပါတယ် Bright ကထက်လင်းရေတင်ရင်လေးရှေ့ကိုဖြုတ်ချထားတယ်ဝနာချပေးထားပြီးကောင်းကောင်းမနေတာနဲ့ဝနာကောင်းလိုက်တယ်နော်ဒီပွဲပြီးရင်ဘယ်သူပွဲလဲလှိုင်းသာចောင်းသားပွဲပါဗျထုံးလင်းသားပွဲပါတယ်နော်အော်တော့ပြောနေတယ်ထုံးလွင်သားပွဲပါတယ်ကျောင်းတော့ချစ်ဆဲပြီပါချစ်ဆဲပြီပါတော့သိုးနေကိုရံကုံအဖွဲတဲ့ကအော်ကိုရံကုံအဖွဲတဲ့ခြေမကြီးဂျွန်စောခြေမကြီးဂျွန်စောကိုသေးတဲ့ပေါင်းလိုက်ရင်တဲ့ချုံပူလီအဖွဲတွေခင်းတုံနေမှာသိကြတယ်ပေါင်းပါတယ်ဝနာအိုင်လုံးအကိုရေးရှိတဲ့ကလာသမားတွေကိုရံကုံဖွဲမှာပဲအကုန်နေလိုက်ကြပါတော့ဘယ်သူနဲ့မှခတ်မနေပါနဲ့ကိုရံကုံမှာရှိတဲ့လူချင်းချင်းသားအလှပြခတ်လိုက်ပါတော့နော်ကိုပကင်းနဲ့ကျွန်တော်အဲ့ဒီနှစ်ကိုဆွဲမယ်လေတဲ့မလောက်ပါနဲ့နောင်နောင်ရဲ့ကိုပေါ့ကိုအေးစေးကားပဲမောင်းပါလို့လီပါပဲနင်းပါလို့ညီလေးရေနော်ချင်းလုံးတွေမနင်းပါနဲ့ဗန်လီမြေမှာလည်းဆက်ပွဲကောင်းလေးတွေကြည့်ကျင်တယ်ဟုတ်ကဲ့ပါဖြစ်လာပါလိမ့်မယ်နောက်ကျ ए, ကိုကြီးချုပ်ကြီးရေကိုကြီးရေအမှတ်ဘလောက်တော့ချုပ်ကြီးအမှတ်ကြီးကြီးအော်လို့5 9 5 9 5 9ပါဗျာနော်ကျွန်တော်အဲ့မကဖိုင်နိုင်ရှိသွားပါပြီကြာနော်ချီမာကြီးပါတော့ရင်မြန်မာပြည်ကနေကလှိုင်းသားရသုံးကမခတ်တာလေးတဲ့ဟုတ်ကဲ့ပါထိကုံညိကုံတော့မှာလို့မှန်နေရနော်ဘေးကြီးကညီလေးရဲ့ဒီအမှတ်ကဘလို့ထွက်မှာတော့တူတာကျောင်းမလဲဆက်ကုံကျောင်းမှရှိသေးတယ်ဘေးတူတာဆယ်ခွန်းကမှလောလောဆယ်ယူမဲ့လို့မရှိသေးဘူးပြန်ညီလေးအော်16ခေါ့ကွာအာ16တယ်ဗျာတူတာနော်ကျွန်တော်ခုနချောင်းတော့ချုံမမေးရအမှတ်လေးကိုပကင်းရေးသိန်းစော်တို့ကအချားနေမှာလာတာမဟုတ်ပြပချာဦးထစ်မှာပဲကျွန်တော်တို့ထိုင်းနေကိုလိုက်ပြီးဖားရိုက်နေပါတယ်နော်သိန်းတော့ကတော့ကျွန်တော်တို့ဒါဘိန်းမောင်ကနေပြီးတော့ဖိုင်းနေကိုပဲဖားရိုက်နေပါလေဗျာနော်သူတာနှစ်တစ်ပြီးရင်ချမယ်ဗျာတဲ့အာညီလေးကရင်လေးရေမလောက်ပါနဲ့သူတာနှစ်တစ်ကတော့ပြီးမှာမဟုတ်ဘူးကသူတာဂုံလေးနဲ့ချပေးတယ်ကရင်လေးမနေနဲ့သူတာဂုံလိုက်တယ်ဗျာနော်ခေါ်ရတယ်ညီလေး16ပါတယ်နော်သူတာ16တယ်ဗျာနော်ကဲ16မှာဈေးတောက်သလိုမျိုးဘေးကြီးကတော့သွေးအေးမနေခြင်းဘူးဆိုတော့ကြွေတယ်လက်ကြက်တခုံပြနော်စိတ်ဝင်စားရင်တော့ကျွန်တော်ရဲ့စကိုင်းဆိုင်အောက်ကိုဟိုင်းလိုက်ပါနော်အမတ်အကူရေးညီလေးရေအမတ်က95ပါနော်ဖိနေပါတယ်ဟုတ်ကဲ့ပါဗျာနော်ဝနာကောင်းလိုက်တယ်ဒီလိုကလေးကဆွဲတယ်ကောင်းဘူးတည်ပြပါဘိုင်ဘိုင်ကိုရံကုံတို့အဖွဲ့တွေကအယက်မှုလို့ရင်ငိုတဲ့ကိုအောင်ပါလားတဲ့ပါတယ်လို့တရုတ်လေးကိုဘေးမှာလိုင်းလွဲ့နေတယ်တရုတ်လေးရနော်ကြာပါလေဗျပါစားဘေးကကိုအောင်မိမကြောက်တဲ့သူအေးစေးနေပါလို့ကိုအောင်ကိုရေးမိမကြောက်ဟောနဝနဝနမိမကြောက်တဲ့ကောင်လည်းရှင်းတော့မလာရေဆော့ပြောတူတာကောင်းလိုက်တာဗျာနော်အမတ်တွင်ယူမယ်လေโอเคညီလေးကရင်လေးရနော်အမတ်တွင်အကုန်ထည့်ပေးမယ်နော်အမတ်တွင်သူလည်းပဲယူမှာအကောင်သူယူရေးတယ်အကောင်ဟာတော့မရှိဘူးလောလောဆယ်လောလောဆယ်ထိုင်းမှာချီဆွာနေတာတော့လှိုင်းသားရအသိမောလမြိုင်အသိချုံမူလီအသိအသင်းကိုတဲ့ဘယ်အသင်းမှမရှင်နိုင်သေးပါဘူးတဲ့ဟုတ်ပါတယ်ဗျအဲ့ဒီအသင်းတွေအားလုံးကလည်းဒါเนาะအဲ့ဒီအသင်းတွေအကုန်လုံးကလည်းကိုပကင်နဲ့တွေ့ရင်တော့ရှင်ပြိုင်မရဖင်ထိုင်ကြသွားမှာပါเนาะ
จ้องตาอูมาเบี้ยนี่ပြောနေတယ်အဲ့အတော့မှချစ်ဆန်းတာမပါသေးဘူးကောင်းကောင်းနှစ်တစ်ပြင်ခက်ချင်ပါတယ်ဟာအားကြီးတွေနဲ့မလုံးကြပါနဲ့အမှတ်ကတော့ကျွန်တော် 59 ပါဗျာဆုံးလက်သားဒီမှာနဲ့ဆော်အားနေပါတယ်နော်ဆုံးလက်သားတော့တော်တော်ရှောင်ရပါတယ်ချစ်ဆန်းသားကိုပဲပတ်ရှောင်လက်သားဒီမှာတော်တော်များရှောင်ပါတယ်နော်ချစ်ဆန်းသားကိုပဲပတ်ရှောင်ပါဒါပေမဲ့ထုံးလက်သားကလည်းကောင်းပါတယ်ဗျာနော်ชมพูลีเนี่ยตู90กู90ဆိုရင်เนี่ยเบกองกูมาเนี่ยไม่จောက်ตาอ่ะဟုတ်แก่ပါလို့ဖြစ်လာมาပါเนาะตู90กู90ဆိုရင်တော့90ก็တော့ကျွန်တော်တို့ဒါตัวลิเนี่ยกูบกินเนี่ยแหละขับไปมามั้ยเนาะตู90กู902รอบป้อง100ยีบ่เปียကျွန်တော်တို့90กู90อ่ะท้องเล่นมาไม่ขับหรอกเออโดจีจีญาติเราสะแตกไปเออไอ้หลูซ้อไล่จ้ะเนาะเออตัวลิเนี่ยซ้อมั้ยเนาะเออตัวลิเนี่ยเหมี่ยวเลยกูอ่ะเลยอ่ะตัวลิเนี่ยซ้อมาตะบัดเลยญาติเราไม่ได้ด้วยอ๋อกูปูยีล่ะกูจะจုံเนี่ยจะทาเออจုံเนี่ยหนูดิมาตัวลิเนี่ยจုံเนี่ยแล้วก็กูเอาเนี่ยซ้อไล่จုံเนี่ยนี่ดิมากูเอาเนี่ยจုံนี่ล่ะเนี่ยก็ดิมาตู้ว่ะกูအရင်ကတည်းပိုင်တာရ3ချီမာကြီးပိုင်ရှောင်းပါလေဟုတ်လားအဲ့လိုလားအဲ့3တင်းကိုတဲ့ကစားချင်ပါတယ်တဲ့မမရေကိုပေါ့ကနွဲ့နွဲ့နောင်နောင်ပဲနေပါလို့နော်မမမင်းသားကြီးမမမင်းသမီးကြီးမင်းသားကြီးမဟုတ်ဘူးနော်မင်းသမီးကြီးအဲကိုမင်းသားကြီးကစွန်ကင်းတဲပွဲတွေကြည့်ချင်ပါတယ်မလောက်ပါနဲ့လို့အခုမှအညွန်လေးတွေတက်မလို့ရှိသေးဘနာကဲရင်ဘတ်ကိုထိသွားခဲ့တယ်မမတမတ်ထက်တယ်ပါပါကြီးနော်ဟုတ်လားမင်းဟုတ်တယ်ဗျလက်ဖိုက်ပါနော်အမတမတ်တက်သွားပြီလက်ဖိုက်ဖြစ်သွားပါကြနော်မပါဘူးခမ်းပါလေဝနာတော့ရှေချာအဲ့တော့ကက်ကြီးပါလားဆိုတော့ကက်ကြီးမပါပါဘူးဗျလောလောဆယ်ဓာတ်တွေပဲပါပါတယ်နော်ဟုတ်ပါတယ်ဗျနော်ကက်ကြီးပါဓာတ်တွေပါဝဲကတော့အိမ်ငိုက်တဲ့လူရှုံးပါပါတယ်ဟုတ်တယ်ဗျကျွန်တော်တို့လောလောဆယ်တော့ဗာမီတွန်လေးပါထည့်တိုက်လိုက်ရင်တေချာပေါ့ဝဲကြည့်ကောင်းပါမှာလာတော့တပါးပြောခိုင်းတာခုမပြောပေးဘူးတဲ့ခုပဲလာထိုးလိုက်မယ်တော့တဲ့စော်ဝဲနဲ့ပဲလှမ်းထိုးပါတော့ကျွန်တော်မမြင်လိုက်ရလို့ပါလို့တချို့မှန်နေတာအမြန်နေပြကျွန်တော်တကယ်ပါနော်မှန်တိုင်းကိုကျွန်တော်ပြန်ပေးခြင်းနဲ့မှန်နေတာအမြန်နေပြအဲ့ဒါကြောင့်လို့ချွန်မူရီကဘသူတွေလဲတဲ့ချွန်မူရီကတော့ကျွန်တော်တို့ပုပ်ပုတို့အတွဲရှိမယ်ကောင်းကောင်းထက်လင်းတို့အတွဲရှိမယ်တော့လည်းချွန်မူရီမှာနှစ်ကရုရှိပါတယ်နော်တေပါတဲ့ထိုင်းမွေးတွေကြည့်ကြပါတယ်ဟုတ်တယ်ဗျနော်ဟုတ်ပါမြရဲဆိုရင်ချွန်ပူရီဘက်ကတဲ့ကြေးမကြောက်ဘူးတဲ့လူမကြောက်ဘူးပဲတဲ့ဟုတ်တယ်လို့ညီညီဆိုရင်အားကြီးနဲ့နော်ကိုပကင်နဲ့သူလေးကိုတော့ကြောက်တယ်လို့ညီလေးဝင်မှန်းပေးပါနော်ချစ်စမ်းသာအောင်အောင်ရှိလာပြတဲ့ဟာတော့စိုးနေရှိပါတယ်တဲ့တာကြီးတဲ့ဒီမှာကိုပကင်ဆက်ပေးပါတဲ့မော်လမြိုင်လှိုင်းသားရ3ကိုတဲ့သုံးသုံးကစားချင်ပါတယ်လို့ဟုတ်ကဲ့ပါနော်မော်လမြိုင်နဲ့လှိုင်းသာပွဲဖြစ်ဖို့များပါတယ်နော်ဖြစ်ဖို့မရှိပါဘူးမခက်ရဘူးဩမခက်ရပါဘူးတဲ့လှိုင်းသာအကြောင်းသာပြောနေပါနော်ဟုတ်လင်သာမခက်ရပါဘူးတဲ့ပြောနေပါနော်စစ်စမ်းသားတွေတော့မနိုင်လဲခုလာလို့လာရတယ်တဲ့လာခဲလို့မလာဘဲနဲ့နီနီတဲ့ကိုချစ်စမ်းတဲ့ရောက်တယ်မခက်တော့ဘူးလားအကူဟုတ်ကဲ့ချစ်စမ်းကလောလောဆယ်အလုံးလုံးနေပြီဗျာကျွန်တော်တို့ပွဲကမြူးချင်ရင်တဲ့မြင်းစည်းလေးပါတိုက်လိုက်ပါဟာမလုပ်ပါနဲ့တော်ကြနေမှဥမာကျွန်တော်တို့ရဲ့အချစ်တော်ရွှေပရိတ်ကြီးနေတွေ့နေမှာကြောက်လို့ပါကိုပကင်နဲ့သူနှစ်နဲ့နှစ်သုံးပြီးခတ်မယ်မလောက်ပါနဲ့အခုချိန်ကကျွန်တော်တို့မှာကစုံငင်းနဲ့မြုပ်နေလို့ဟာမိသွားပြန်ပြီဗျသူတကဲသူတရဲ့ကျွန်တော်တို့သူတရဲ့ကျွန်တော်တို့မျက်နှာလွဲခဲပြစ်ခြေခွင်နဲ့သွားမိတယ်အေးလုံးပါမျက်နှာလှည့်ပြီးဖမ်းတာတော့မိသွားတယ်နော်ကာဘောင်ရောအောက်မှာဘယ်လောက်ရှိပါလဲပါပါဘီပါပါဘောစံတာဘော1စစ်ဟဲ့လားခေါလန်းတွေခက်လန်းတွေဈေးလန်းတွေအမတ်က1စစ်ပါဗျဝေးပါလေဘာဖြစ်လဲဝင်နေကောင်းကောင်းနဲ့ထက်လင်းကိုအခုခက်နေတဲ့သူနဲ့ဆက်ပေးလိုက်ပါကိုပကင်ဟုတ်ကဲ့ပါဆက်ပေးပါမယ်နော်ခုနှစ်နှစ်ထိုင်းတွင်နဲ့ကီလိုစစ်တော့မှရှိပါတယ်ဟုတ်ကဲ့ပါ1စစ်အင်းလေး1စစ်ဟာသူတွန်းဝနာမိသွားပြီကောင်းကောင်းမနေနိုင်နဲ့ဝနာကောင်းမနေကရိုလှည့်သွားတယ်ဗျဆက်သွားပါတက်လာပြီဟိုမှာ AC ဖြစ်နေပိုက်က11ပါတပတ်နေတပတ်မြင့်ဖြစ်နေတယ်လို့ပဲဟုတ်ကဲ့ပါဗျမယန်းတို့တွေ့တော့မယန်းတို့မတွေ့တော့ဘူးနော်ဟုတ်ကဲ့ကျင်းလေး9ရက်မယန်းတို့တွေ့တော့တွေ့တော့ဘူးနော်ဟုတ်တယ်ဗျာကိုထွန်းလွင်နဲ့ကိုချစ်စန်းကိုတော့ဝမ်းဝမ်းကြည့်ကြပါတယ်လို့ထွန်းလွင်သားမဖြစ်ပါဘူးကြဗျာနော်ဟုတ်ဟာပြောနေတယ်ကိုထွန်းလွင်နဲ့ကိုချစ်စန်းကိုဝမ်းဝမ်းကြည့်ကြပါတယ်ဘုကချင်းပို့ပေးပါလားထုံးလင်းသားစားပစ်မရှိဘူးလို့ထုံးလင်းသားစားပစ်ကျင်းဆိုလည်းမကျင်းဘူးဝေါ်ဝေါ်ဘယ်တော့မှဖြစ်မှာမဟုတ်ဘူးဒီပွဲကောင်းကောင်းရှုံးတင်ပါလေတဲ့ကျွန်တော်တော့ကြိုးစားနေသေးပါနော်ကောင်းကောင်းတော့ဝနာဖတ်သွားပြီကောင်းလိုက်တာအလောက်ကညီလေးမောင်အင်းဟန်ကြီးမတည်ဘူးပြနော်ထုံးလင်းသားနေကောင်းလားမေးတယ်လို့ပြောပေးပါကိုတို့ကဟိုမှာဖေးနာမည်တွေပါထိကြိုက်ကုန်ပြီလို့ဘယ်လိုထုံးလင်းသားနေကောင်းလားမေးခိုင်းနေ
ကိုလုံးကိုခဏပြောပေးပါမျက်မှန်ပြန်ပေးပါလို့တဲ့ခဏကပဲပေးလာပြီလို့ပြောပါတယ်နော်ကိုပကင်နဲ့ကိုမင်းသားကြီးတဲ့ဝမ်းဝမ်းကြည်ကျင်ပါတယ်တဲ့ဟုတ်ကဲ့လက်ဝိတ်စင်ပေါ်မှာပဲတွေ့ကြမယ်ပြန်နော်ချင်းခိုင်တော့ကျွန်တော်နိုင်မှာမဟုတ်ပါဘူးနော်အမတ်ကိုကြည်အောင်ဟာလေကိုကောင်းကောင်း fighting ပါတယ်ဟုတ်ကဲ့ပါဗျာနော်ဝနာကောင်းပါနဲ့အမတ်ကလည်းကွာပါကွာသားပါလေဝနာကောင်းကောင်းအဲကောင်းကောင်းထက်လင်းကက်ကြီးတုဒ္ဒကက်ကြီးကြည့်ကျင်ပါတယ်အဲ့ဒီပွဲကတော့ထက်လင်းတို့ကနှိပ်မထင်နေပြန်တော့အကုန်စာပင်အိုးပေးဆိုရင်လေကျွန်တော်တို့အဲ့ပွဲကြည့်ကောင်းမယ်ကိုပကင်ဟုတ်ကဲ့အနေနဲ့နှိပ်မယ်ဗျာတော့ကောင်းကောင်းတို့ဘက်ကတော့ကိုရန်ကုန်စီတဲ့လူတိရောက်နေတယ်လို့ကြားပါတယ်ကိုပကင်တဲ့ဟုတ်ကဲ့ကိုပကင်ကတော့လူတိတွေကိုရန်ကုန်စီမှာတော့လူတိတွေကရောက်ပြီးတိုင်းရောက်နေတာပါဗျာနော်ချောတာလို့ကြီးရတယ်ကိုပကင်ကြာသေးရှိလားမလို့ပါနဲ့နောက်ပွဲဘာပွဲလဲအကိုတဲ့အဲညီလေးနောက်ပွဲကတိုင်းတရားအကြောင်းသားရဲ့ကိုပိုကြီးရဲ့နော်ညီလေးကိုပိုကြီးကိုလှမ်းမင်းရဲ့ရတယ်နော်အော်ကိုပိုကြီးလိုင်းလွင်တာဖြစ်မယ်ကျွန်တော်ဒီကနေပဲပြောပြလိုက်မယ်နော်ညီလိုက်မှတ်လိုက်နော်တိုင်းတရားအကြောင်းသားရဲ့ကိုပိုကြီးရဲ့နှစ်ပါဟိုဘက်ကသုံးကကျွန်တော်တို့အာအေယဝဒီရဲ့ကျွန်တော်ပြီးရင်စီတူရဲ့ဝဲတူရဲ့ပေါ့နော်နှစ်သုံးပါနော်အဖိုင်းလိုက်ပါဗျအမတ်ပြောပေးပါတဲ့အမတ်က16ပါဗျာ။ဩ17ပါဗျာနော်ကျွန်တော်ကောင်းကောင်းနဲ့အားထစ်နဲ့ခတ်ရင်ဘယ်လိုနိုင်မလဲဗျာ။ဟုတ်ကဲ့ကျွန်တော်အဲ့ဒါတော့ကျွန်တော်ရဲ့အချစ်ဆုံးသတိလေးဖြစ်တဲ့အိမီဆန်ကိုမေးကြည့်လိုက်ပါဦးမယ်နော်။အမတ်က71ပါဗျာနော်။ကောင်းကောင်းနဲ့အားထစ်ခတ်ရင်ဘယ်လိုနိုင်မလဲဆိုတဲ့အဖြေကိုတော့ကျွန်တော်ရဲ့ချစ်လာစွာတော့ကျွန်တော်ရဲ့နော်တူဦးကြီးတော့အချစ်ဆုံးလေးနော်အိမီဆန်ကိုမေးကြည့်ပေးပါမယ်နော်။ဟုတ်ကဲ့ကျွန်တော်ကောင်းကောင်းစားပြီးတလုံးပေါက်သွားတာဖြစ်လို့ဒါ811ဗျာနော်တောင်ကြပန်းလေးမှာကျင်လို့ပါတယ်ဝင်းလွင်ဦးစီကိုဆက်သွယ်လိုက်ပါနော်ကျွန်တော်တောင်ကြပန်းကတော့အမြဲမပြတ်ဆောင်ထားပါတယ်ဗျာနော်ကျွန်တော်တို့ဝင်းလွင်ကကျောင်းသားပွဲယူလို့ရလားဟုတ်ကဲ့ကျွန်တော်မစင်ကြအောင်ဟိုင်းထားပေးပါနော်တေချာကတ်တေချာကတ်တဲ့မိတယ်သားကြီးတို့တဲ့ဟုတ်ကဲ့ပါလို့ကျွန်တော်တို့ကြိုးစားပြီးလိုက်နေပါတယ်ဖိုင်တာလေးမှာတော့တပ်ပေါက်စုံတာတော့ဝနပဲဟုတ်ပါတယ်ဗျာနော်အဆိုးတော့မဟုတ်တဲ့ဝနပါကဲဝေးသွားခဲ့တဲ့တို့အလဲပါအိပ်ပါနော်ဗျာနော်မေးကြည့်ပေးပါမယ်ဗျာအနာကဲဇီးနောင်းအဲ့တော့လေဆေးမပို့သေးဘူးလားပို့ပေးမယ်လို့မင်းကငါအယူပြောက်တဲ့ဇီးပဲပို့ပေးမယ်ကဲဝနတလုံးထုတ်ပေးပြီကောင်းကောင်းမနေနဲ့ဝနကုန်းလိုက်တယ်ဗျာခွားတယ်နော်ကိုထွန်းလွင်သားနဲ့တဲ့ကိုပိုင်ပိုင်ကိုချစ်စမ်းသားတို့သားနဲ့ကိုတဲ့ကိုရန်ကုန်ဖွဲ့အပ်ွယ်ဆက်လိုက်ပါကိုပကင်မလုပ်ပါနဲ့လို့ဘလို့ဖြစ်လို့မိဘနာမည်တွေကိုပါထိကုန်တာတော့အားထစ်ကိုမရလားဟုတ်ကဲ့ပါဗျာနော်အမိသွားတယ်အိုးစိတ်ရုပ်တယ်ဟုတ်ကဲ့ပါဗျာနိုးနိုးမင်္ဂလာပါနော်ကွာထစ်တို့ထိုင်းတက်လာရင်လည်းကွဲတွေကြီးကောင်းမယ်ကိုပကင်ရေးတယ်ဟုတ်တယ်ဗျာထိုင်းတက်လာရင်ကတော့ကျွန်တော်တို့အလုံးအားလုံးကတော့အကုန်လုံးအစွဲတွေနဲ့ကြီးပဲဆိုတော့အားထစ်တို့ကွာထစ်တို့တက်လာရင်လည်းပွဲတွေတော့ဒါမဖြစ်ဘူးလို့ပြောလို့မရပါဘူးဗျာခတ်မှာပါနော်ကျွန်တော်တို့ပွဲရဆက်ကဲကွာထစ်ကိုကျွန်တော်တို့ကိုလုံကခတ်ပေးပါမယ်တဲ့ချုပ်မျိုးပေါင်း190ကျော်ပိုင်ဆိုင်ထားတဲ့ကိုလုံကတော့ဒါခတ်ပေးပါမယ်တဲ့ဗျသူစာပင်ထိုးနေရရင်တော့သူကဘယ်ပွဲနဲ့နေနေခတ်မှာပါပဲเนาะဆွန်ဘူလီကိုပို့ပေးလာလဲတောင်ညာဘက်စီးကိုကရင်လေးကခြေနေလို့ရင်ကောင်းတယ်အဲ့ဒါဆိုရင်ချုံဘူလီဘွားမှာဝင်းလွင်ကိုပြောမှရမှာတောင်ညာဘက်ကရင်လေးကခြေနေကောင်းတယ်ဟာအဲ့လိုကြီးဒီမမှန်းရပါနဲ့เนาะကစားသမားတွေကျွန်တော်စိတ်သိငယ်မှာကြောက်လို့ပါဗျအပီးတဲ့ကစကားလေးတွေပဲမှန်ပေးကြပါနော်ကောင်းကောင်းတို့စားသွားမယ်ဟုတ်ကဲ့ပါသူတာနဲ့ကိုရန်ကုန်ကညီကိုတွေလာတဲ့ကိုပကင်းနဲ့ဟုတ်ကဲ့ပါကျွန်တော်တို့ဖအေးမတူမအေးကွဲပါဗျာနော်ကျွန်တော်သူတာတို့ကိုရန်ကုန်တို့ကဖအေးမတူမအေးကွဲပါနော်ကျွန်တော်တို့သူတာနဲ့ကိုရန်ကုန်ကညီကိုလာတဲ့ဖအေးမတူမအေးကွဲလေးပါနော်ကျွန်တော်တို့သူတာနဲ့ကိုရန်ကုန်ကတော့ဖအေးမတူမအေးကွဲလေးတွေပါကိုပကင်းပွဲပဲကြည့်ကျင်တာတဲ့လောင်းကျင်တာမလေးကနေဘလို့လောင်းရမလဲဟာတော့ဆိုးတာမလေးကနေပြီးတော့တော့မှကျွန်တော်အတွက်နဲ့ပတ်စံအကုန်ခံရင်းရနော်ဘောင်းလိုက်တယ်ဗျာအဲ့ဒီပွဲနော်ဘောင်းကလည်းတော်တော်ကောင်းနေကြနော်ကဲမလေးကကျွန်တော်ရဲ့ချစ်စောသောပြိတ္တတွေကျွန်တော်နောက်လာတဲ့မှာမလေးရှားမှာကလေးကစားစရာတွေလာဝယ်အောင်မှာပါဗျာနော်အဲ့ဒီကြရင်လည်းမလေးကစိုင်ကောင်းတွေကိုကျွန်တော်လိုက်ဖို့ပေးပါကိုပကင်သုံးနေတဲ့노ကြီးသေးကတစိမ့်ပြောပြဟာတော့ဆိုးလာပါလားအိုင်မန်ကြီးကောင်းကြီးရမ်းခါတာကြက်တယ်ကောင်းကောင်းထက်လင်းចောင်းသားកដုံးလေးတဲ့ဖြစ်မလားလို့မေးပေးပါတယ်ဟာကောင်းကောင်းရဲ့ဘောစီပါလားកដုံးလေးဖြစ်လာလားတဲ့ကောင်းကောင်းရဲ့ထက်လင်းရဲ့ចောင်းသားရဲ့កដုံးလေးရေးပွဲမှာတန်ကြီးဘိုးကောင်းအိုင်ရောကိုလုံးနဲ့တူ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 ကိုပိုက်ခွနပေစိတ်แท้ကဆက်နေပြီတဲ့
我哈一单一单都出来吧，晓得不？孤独的多卡瑞比比比，喏，比个嘞不会个，阿多苏尼嘛比，乔纳不会比罗嘞，比不会比吧？喏，古巴给呢，都连呢，恩尼古差别啊嘞，没不生赛嘛啦，罗金。你那不是啥人咯？咕噜吃来嘛呗。给给你来米汤嘞，啥子嘞？偏米汤嘞，我拿猪杂那比不落落么嘞？搞嘛嘞？偏猪杂木也咸了吧？猪杂木也咸了吧？听懂了吗？给，阿妈讲咯，哎，不老嘞，我讲你，哎不老，哎来吧嘛，喏，听懂了。คู่กูเอ๋ยไปยังเนาะมันนั่นลีน่าอยู่รอบบ่เป็นมันรู้บ้านเนี่ยจะเนาะพี่ยังจีมีอะไรในเรื่องมันเนาะกูไปกินจ้าดีกว่าจีนรู้บ้านฮะดอกสูงดีกูไปกินฮะบัวมันอย่างมังดีอะไม่ใช่เดินแล้วนะอารมณ์มันดีมันมาเนี่ยรู้บีรีพังกันที่บ้านเลยมันเอามาไหมทีนี้ไอ้เจ้ามาลาลูเรื่อยไปกันยานี่ดีเลยเอาเดี๋ยวทีนี้เราจะเนาะไอ้ยี่ปีไม่ใช่เนาะจ้าเนาะไอ้ยี่ปีไปเมื่อเจ้ารู้ป่วยดีอะไรเด็กไอ้ว่าใส่ลิ้นแต่สิอาป่วยดีมั่วลูกจีนรู้ว่ารอสลับบินลุยนี่อุ้มมาบ้างไหมเนาะกูยังกูนู้ป่วยเดียไล่ลุยเนี่ยเทมารออ๋อไล่ลุยน่ะก้าวมาเลยเด็กก็ท่าทางมาเรียวยามยาดัดดับโยบีลูเลยโอเคบ้าเจ็ดสุดเดมาเลยเนาะกูอ๋อบีมาบ้างนะกูเบี้ยมาเลยกูลงบีมาเออหัวมียาวด่างามยาวด่างมาพลาดแน่เลยพี่เป็นประเด็นขอเลยองค์มวยลงเอียจ่อฮะอัดดมมันเลยเอาจีฮะพลูร้องกันแล้วมาเลยกูงงบลีเบลีท้ายหมดได้ยินเนี่ยกูเอริกามีอะไรไหมกูเอ๋กูมันตะคุบแพร่ร้านเนี่ยจะนอนเลยยีเซ่กูรับต่อเลยมันเนี่ยมูยามาพี่กันแล้วมาเลยกูงงไหมกูบอกเองโนจีดียาบิฮะดอสูนี่ไอ้ดองโยบาร์เนี่ยเอาเดียบเนาะอภิยมาด้วยเนี่ยไอ้นี่ละสองปีบาร์ไอ้ยาดาลีกูกูเอบาร์มันเลี้ยไรเนี่ยจะคุ้ยใส่ไรบุ๋มเองเอ้ยจนเราหัวหน้าสาบิป่าวตัวเก็บบีบเนาะแตงเลบีมาเผจีริชีดีเลบีเนาะจนเราแตงเลบีมาจนเราเนาะมันโยบุลูจีริได้แต่เซกุนูชีดีได้เอาบีเชนี่แตงเลบีนี่แกเซกุนูชีดีได้เนี่ยเมย์นี่บีบเนาะกวางเย่เว้ยยี่เลี้ยงกูเย่เซกุนูชีดีได้มาเบจิมูลาส่วนยี่เล่เบจิมาเลยอากูเด็กแกเอ็นยี่เล่ชอบผู้สีเดินชีเนาะเสียบีบอ่ะแกมาก็เลวินละบาปเนาะกูบางเงินบัวไม่ชิวละไม่ชิบ่าวบัลลูเบลเลยนะยี่เล่มาเบจาร์เอากว่าเนาะเลวินเต้ามาเนาะกองกองมีตัวบีมาในนั้นเลยวันน้าครูกันตัวบีบีอ่ะกองไรเด้อกองกองไหมชูนี่ด่าละเนี่ยเขาเด็บีไตโลก็มาชิซันเตียวเปี่ยวนี่เลยกูบอกรู้ไหนวะเลิกเลยเปี่ยวเนาะชิซันเตียวด้วยเปี่ยวตัวไปเนาะเปี่ยวจะแพ้ไปมั้ยชิซันมาเปี่ยวไปบ้างกูวันไปขับไปเหมือนกันเอาเก็บบ้างอันนี้ตัวท้ายจะป่วยดิจีกองเหมือนเขาเดี๋ยวเนาะท้ายไลน์เนาะป่วยดิเนาะจีกองมาบ้างเตะไปบ้างไหมเนาะป่วยอาจารย์พี่เดี๋ยวเบาเฉยเนี่ยเลยที่ไปพี่เราจะนอนจีนี่อะไรเขาก็จะได้ยังไงเนี่ยซีบีจีบ้านยี่เลยเนาะมิงลาบากูบักเองเขาแก่บ้านมิงลาบาเปียเนาะกูบักเองป่วยชีบาร์เองลูกเด็กตองยงป่วยมาแล้วมันเล่าบ้านเนี่ยลูกตองยงป่วยมาตัวสู้นี่ลามาปีเมย์ลูกยาดีนะมึงลามากูยี่เนี่ยตาตาอีชดาวตาตาวาบีล่ะฮะตาตาอีดอกพันเวนลาบีเนาะตาตาอีชดาวตาลูกคนนั้นก็มาดีร่างกูยี่เนี่ยลูกเดียวเลี้ยบีขัดตัวไปนายตัวไปเนาะเขาเดียวด่าเช็คโชคไปป่วยมาเนาะตุ๊ดาจะเสียชีวิตวันนั้นปะก็อยู่เจนุบาร์เลยที่ยังอาเดียวเลยยี่เล่สีบัวที่เกลี่ยเลยไม่รู้อะไรยี่มันชอบอะไรเนาะกามาวินเนี่ยโดนจะอาศัยเดือนนี้บ้างไหมเต็นท์อะไรตุ๊ดาของไรแต่เป็นตุ๊ดาตุ๊ดาสาบิทูกันแต่ที่นี่เนี่ยมาม่าปะกินยี่เลยยี่เล่เวนบีโรปยันทัวร์ไล่บาร์เนาะแล้วเชอรี่เนี่ยกูยี่ปีจังยี่เล่ตากันนู่นเนี่ยเนี่ยต้องกัดชินเลยเขาก็ดีกว่าเราเก็บตากันนู่นขับไปบาร์เลยไม่เปียเมื่อวานนี้เนี่ยอาทิตย์เนี่ยคดีบัวจีจีเนี่ยเขาแกพี่มาว่าน่าสวยเนาะจังเลยน่าออกมาเนี่ยวันน่าจะเล่นมาไม่เปียเนาะจังเล่นมาออกมาจังเลยกองกองบักก์เล่นไปสิบาร์เลยเนาะฮะเสกุล่ะ
ဖိုက်တာတွေကကောင်းတော့ဘာမှစိုးဖြစ်သွားနိုင်နေတယ်ဟုတ်တယ်ဗျာနော်ဒီအမတ်တွေကတော့ဘာမှစိုးဖြစ်သွားနိုင်ပါတယ်အမားများတဲ့ဘက်ကရှုံးနှိမ့်သွားမှာပါပဲဗျာနော်ကိုပကင်နဲ့ဝမ်းဝမ်းခရိုကျော်ဖြစ်ဆက်မှာခက်ချင်ပါတယ်အတော်ဆိုးနေပြီလို့ကိုပကင်လို့ခေါ်ပြီးတော့ခရိုကျော်ခိုင်းနေတယ်ဆိုတော့ကိုကတမင်မသည်မှာလက်ဦးတောင်းတယ်လို့ဖြစ်နေတယ်အလိုကောင်းကောင်းဘက3000ရှိပါတယ်နော်လဲပဲတူတာဘက်ကလိုချင်တဲ့ညီကိုတွေတစ်ချက်မှန်ပေးပါဗျာနော်တူတာဘက်ဘယ်လိုလဲအာဖိုက်ပို့ပေးလေကိုချီဦးမနှောင်းနဲ့တော့ဟိုင်းညီလေးမင်္ဂလာပါ။ကျွန်တော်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 အောက်ပေးပါဦး။ကျွန်တော်ကျွန်တော်ညီလေးဘယ်ဟာကြိုက်လဲ11တန်းအောင်မှာကောင်းကောင်းပါ3000ရှိတယ်။ဘယ်ရောက်လဲ။ဘယ်ရောက်ပါ။ဘယ်ရောက်ပါ။ဘယ်ရောက်ပါ။อ๋อโอเคป่ะจีซูป่ะโกอองโลละอาไปไล่ป่ะเนาะโอเค11ตั้มมาเนาะโอ้บอดี้จูมี3000ชื่อเลยโหยตะมา3000ชื่อแท้ๆไม่อยู่นั่นดิวันหน้าก็มาเลยเนี่ยเอ้ยฮัลโหลนี่อยู่โหล่ะตุ๊ดตาบ่ะအမကအလဲပန်းတန့်ကြီးလေကောင်းကောင်းတော့ဆယ်မှတူလာတော့ဆက်တမ3000ကျည်အလဲပန်းတန့်ဟုတ်လားအလဲပန်းတန့်ဟုတ်တယ်ညီလေးကြော်ရကိုချုပ်ကြည့်အလဲပန်းတန့်မို့လားတန်းလဲပန်းမယ်အေးဟုတ်ပြီရပြီနော်ညီလေးအဲကျွန်တော်တို့ကောင်းကောင်းတို့ဘောစီလေ3000ရပြီနော်ကောင်းကောင်းဘက်ကနေဒီမှာတူတာဘက်ကယူတယ်ညီလေးရှိလို့ကြီးသေးတယ်ကြီးရောအဲပေးလိုက်ပြီဘောစီခုမှတော့မရတော့ဘူးကိုကြီးပေးလိုက်ပြီတဲ့ဒီကဘက်က3000ရှိတယ်။ဟိုကင်းနဲ့ခတ်ချင်တယ်ဝမ်းဝမ်းနဲ့နှာခေါင်းနဲ့ကြော်ရမယ်ကောင်းကောင်းဝေးကြပါအောင်ရိုက်ပါမယ်။လေးပဲပါလုံးမအားဝင်ပါကြပါ။ကဲမကတော့လက်တူးပါပဲเนาะကျွန်တော်တို့မရတော့ပါဘူးဗျာเนาะသူတာဘကလူတွေဖုန်းခေါ်လဲမရတော့ပါဘူးเนาะ။စောနာကျွန်တော်အော်တော့ကကျတော့မရှိသေးဘူးဆိုတော့လေ။အခုကညီလေးတယောက်လာယူသွားပါပြီ။ဟုတ်ပါတယ်ဗျာเนาะ။ဟယ်လိုညမရတော့လေစောနာအဲကျွန်တော်ဟွာတို့ဒါယူမဲ့လူကမရှိဘူးကျွန်တော်အော်နေတော့ကလေ။အခုတမတ်တမတ်တချို့ကလည်းဆက်လာတာဆိုတော့အဲအကြောင်းတူးလက်ဆိုတော့စင်မပြေတော့ဟုတ်ကဲ့ဟုတ်ကဲ့ကမ္ဘာလေးပြီးကိုကတွဲတန်းဖြစ်သွားပြီလေအဲအကြောင်းတန်းတွဲဖြစ်သွားပြီခေါလင်သားဘေးကနေခါချောင်းနေပါကြနော်တန်းသားလိုကဘေးကခါပြီးပြီးကြတော့ဆိုတော့ခေါလင်သားကဲဟာဒီမှတ်ကို18ပြီးရင်ကောင်းဦးဒီပင်မကောင်းနဲ့လေကောင်းမင်းရှင်းပါလေဒီပင်ဒီဒီမှာမထားယူတာတိုင်းရလားဆိုင်ရဘာလို့ပြောတာလဲစတီဗင်းသွားမကုန်းနဲ့လေအဲ့ဒါသူ့မိချာလေဘာလို့မကုန်းခိုင်းလေးရောကွေးလေကြီးပါတက်ရက်ပြီးကုန်းတော့မလို့ပါဟေးအေးဖတ်သွားပြီးသွားပြီးဝယ်ကြည့်ကောင်းပြီဟာပြန်ပြီးသေးတဲ့ကင်းလေးအော်ကြည့်ကောင်းလိုက်တဲ့ပွဲဗျာเนาะကျွန်တော်တို့ကိုရံကုံရဲ့လူတွေချင်းခတ်တာစိတ်မပိုင်နဲ့မခတ်ပါနဲ့အာမလုတ်ပါနဲ့အကိုကြီးနော်ကိုရံကုံအတင်းရညီကိုတွေကတော့စိတ်ပါချက်ကတော့အိပ်ရပါပြအောင်ဒီစိတ်ပါပါနဲ့နော်မင်းတို့ပါတာရှင်လို့ပါဟယ်လိုဟုတ်ကိုကဲ11တူးဗျာနော်ဟုတ်ဟုတ်တယ်ဗျာအလဲမန်းတွဲကိုဝနာဘကတက်လီတယ်ကိုပုံမူရဲ့ပါပြီသွားယူရောမပေးတော့ဘူးလေပဲယူဖို့လားလမ်းပိုက်ရတာမဟုတ်ပါဘူးလားโอเคโอเคဟောလူကို2ရတယ်နော်ဟမ်2ဝါ2ဝါမလား1 2 2 1 2ဝါနေငါသောတော့ခပက2ပေါ့အင်းဒီကောင်သောတော့ဒီလေးပြန်လာကြည့်လားလောင်းကြီးအားစံတော့မပြန်
不在的吧，票在的。这地位么高呢喽？包啥呗？马尾叉呗？给你来马的来呗，多大？好马的。给，买个老鸡肉。对，来嘛嘛边喏。给你来白糠炒苦的，白米椒给乌边喏。都打不个油多呀啦。都打不个水喏，没啥的乌边喏，鸡肉。哎，我不给你们看不了，好歹你来给我们看不了，刚刚不干。哎，皮肤也不要。哎，刚刚啥的臭味的。都打多少油杯没喝呢？都打的一杯便宜的，俺姨刚刚啊，他妈内里的知道不？哎，干嘛呢？都打。来嘛，那好的。来嘛，那好的。我那的龙头被他给比，好嘛的。给，啊，来嘛，多一嘛呗，喏，就那个嘛。哎呀，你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 呀，前里没生家嘛，拉表皮喏，这个油没水。他油不啦？刚刚马的那比我呐，阿拉喏刚刚这个我刚罗马的呀，喏，那天我出多的钱喏，口内被烫来的，但妈妈我也看你那边喏。都打好话个嘞，阿美利根啊，水机上家里有呗，我妹妹也就那容易过不得的，摇摇多皮了喏。好吧嘞，喏，秀美可以 ，OK OK。你哪我们？我们那瓜子呢？瓜子呢？啥不管是？你要从我这边做来的，喏。刚刚没啥别米，我那刚买的呗。啊，都来了，是吧？交的呀。嗯。我是回来了，陪你看看。我单位没你家的了，回来比较。刚刚呢，我那哪一只金的？好给爸爸，拿着过去的，给咱妈来用。啥不是在单位了？哪一只金拿回去呢？今朝所以他今朝顾不给你开单，今朝所以顾不给我买奶水进来呗，喏，今朝都。他过去的，他给他妈了，留点奶水进家了呗，喏。刚刚那个不留点，喏，三百杯米嘛，喏，今朝。今朝挨着伊都大个了，鸡蛋蛋没变，好吧，喏。高龙龟嘛，没得，干，没差不啦，过不给的。我话今朝阿姐不来吧，那边喏。老孙啦，老你的家今朝路啦，各地方的吧，七八里面。也都有，也都。老你的家有吗？没各地的路他吧，也都。喂，也都有，也都。老你的家，没里吧里，没七的各地的路他了。阿妈叫阿姐娘背来吧，喏，不然伊在里边来带喏。手机爱表那边的，好带的，我嘛带嘛，都一直到家来。给维多给边那边喏，对我嘛，哎，你那表。
เอ้ยอ่ำมาดูดีอูเปียแม่อ่ะตุลาบักมาล่ะยาครับยาโอเคครับมิงลาบักยาเฮ้ยเราเมเนได้เนาะบ่อย่าไผ่ไผ่ไหนเฮาเดี๋ยวโอบินนี่ดิดิเฮาเดี๋ยวไผ่ไหนโอบินซาเมนอ่ะแหละนิ้วซิตุเยนิ้วบ่อย่าซาเมนโอบินล่ะครับยาวๆอุ๊ยไปอ๋อ2ภาษา2ภาษายูโทดูโทเอลุล่ะแม่นี่จ่อว่าจริงไอ้หมูนี่2ภาษายูโทอภัยได้มั้ยล่ะเออโกโปยี้ตัวดูโทป่าดิเนี่ยอ่ะมา2ภาษาฉีวินโทดูโทบ่เนาะอะห่าอภัยได้2 3ญีนี่เบยใจเลยเอ้ยวันนี้อโกเนี่ยโหอัจฉิสงอะห่า4รอบเหมี่ยวด่ายีตาเลยဖြစ်တယ်ด่าဟမ်ကုမမေးတော့ရှိတယ်ကောတော့မြန်မာပြည်မှာနေတာဘလူရောက်မင်းငါပြန်ပြောငါငါဆော်ဒီတာများတော့ငါမေ့ပါတော့အကြမ်းမြင်လို့တော့ပါတော့ဗာနဲ့ငကားမလေးဘလူအေမီဆန်မအေမီဆန်မနေမင်းတိုင်မင်လိုက်မဟုတ်ဆော်ဒီတာများတော့ကိုတခါလေးကြဘယ်နှယောက်မြောက်မှမသိဘူးမေ့မေ့ပါလို့စတာစတာပါတယ်ပါတယ်ပါတယ်ဝန်နာကုမရေဗျာနော်ဘယ်သူနဲ့ပဲခက်ခကြောင်းကောင်းပဲနိုင်နေခြင်းနဲ့ဟုတ်ကဲ့ပါကိုလင်းကောင်းကောင်းကပ်ဘလူးတဲ့ဟုံးလင်းသားပဲနိုင်နေခြင်းနဲ့လောက်ပါကောင်းကောင်းကကပ်ဘလူးတဲ့ကောင်းနေတယ်နော်နှကမ်းမွေးကအကြံဝင်ပေးနေတယ်တဲ့နှကမ်းမွေးကဘယ်မှာတော့လို့အကိုတို့မြင်တတ်တယ်နော်ကျွန်တော်တော့မတွေ့ဘူးလာကျေတော့ဟိုရမှာနေပြီးသိလို့ပြရတယ်ဘယ်နားမှလဲတွင်းကတော့လည်းမသိဘူးပြဘယ်နားမှလဲဖြစ်တယ်ဟိုးထားပြန်ပြီပြเนาะခင်လေးဖမ်းသွားပြီးတုဒ္ဒခုံးလိုက်တာဗျာเนาะအနာနဲ့လားရက်ခွင်းကြောင်တာလဲဘယ်မှာမင်းတွေ့ချင်းတော့တဲဆိုရက်ခွင်းကြောင်တာလဲဘယ်မှာဘယ်တောင်လေးတွေအများကြီးပါဗျာเนาะတုဒ္ဒရဲ့ကစားကွက်တွေကတော့လက်ဝဲထိုးနေတဲ့ရွှေရာမန်နဲ့ကစားကွက်ကတူတယ်တပတ်သိန်းကိုအသေးစောခြင်းနေတာလေဟာအာကြီးနဲ့ဘိုးတို့ကလည်းနော်တဖြည်းဖြည်းနဲ့လက်ဝိတ်တွေတောင်ရောက်သွားပြီစတိပင်ဝိတ်ဝိတ်ခေါ်လိုက်လေစတိပင်ဝိတ်နဲ့တဲပေးလိုက်မယ်အမဘိုးတို့ဘိုးတို့စုပ်ပြီးတင်ကြီးနေတာဝိတ်ကလည်းကောင်းနေတယ်ဟာကောင်းလိုက်တာကောင်းကောင်းပိုက်ထောက်ကြတာလည်းချင်းကိုုံနဲ့ဖမ်းသွားတယ်ဗျာနော်ကမတို့ရဘနာဟိုနိုင်သိချင်းနဲ့ဟုတ်ကဲ့ပါចောင်းသားဘလူနဲ့ခတ်မှလဲတဲ့စီသူရဲ့ကျွန်တော်တို့အေယာဝရီရဲ့ဒါဝဲတူရဲ့ပါနော်ကျွန်တော်တို့ကိုတင်တော့မသိလို့မေးရစတီဗင်ဝေကြီးကိုကိုတို့ဘာဆွတ်ဆက်ပြီးထင်ကြီးနေဘာမှဟုတ်တာမဟုတ်တက်60ပြီးတော့ခုနှစ်ပြည့်ဆိုရင်တော့အားထစ်တယ်လာခဲ့ပါတဲ့ခုနှစ်ပြည့်ဆိုတော့သူတာဘက်ကရှိပါတယ်တဲ့ဟုတ်ကဲ့ပါကျေးဇူးပါနော်ចောင်းသားဘွဲလည်းကြည့်ချင်တယ်ဟုတ်ကဲ့ပါဗျာနော်မမီးတာကောင်းကောင်းရှေ့ကိုဖြုတ်ချလိုက်ပြီးပြင်ရင်လေးမနေလာပြီးကဲရသွားပြီးကောင်းကောင်းကောင်းလိုက်တာဗျာတွဲဟိုသွားပြီးဗျာကဲအမတ်တို့ကျွန်တော်တို့ဘယ်ကြီးတွေရှိလဲတော့เนาะကျွန်တော်ရှိသွားပါပြီဗျာဒီဘွေလိုက်ကိုကြည့်နေတယ်ဆိုရင်တစ်ချက်ပြောလာပြီးเนาะဘယ်ဘက်ကရှိတယ်တော့နောက်ဘွေကကိုကြီးရေเนาะလိုင်းသားရចောင်းသားရေကိုဘူကြီးရေနှစ်ပါဟိုဘက်ကအေယာဝတီရေစီသူရေဝဲသူရေပါเนาะတူတာကောင်းပါလေအမတ်ကတော့တူဟောသွားပြီဗျာเนาะအထူးပြောရမယ်တူဟောပါအလုံးကြီးကဲအမတ်တူရင်တော့ကောင်းကောင်းဘက်ကပဲကြီးရထွက်မှာပါပဲเนาะအေးအေးမေးပေးမယ်เนาะအားလုံးကဲကျွန်တော်တို့မေးပေးပါမယ်လို့စတောင်းနဲ့ခံရတာလားခံရဟုတ်ပါဟယ်လိုကနိုင်ပါပြီဗျာတဲ့ဟုတ်ကဲ့ပါဗျာနော်မင်းဟိုကထုံးမှာကဲကောင်းကောင်းဘက်က9000လောက်ရှိမယ်ဗျာနော်နောက်တဲ့ဘောင်း6000 9000လောက်ရှိပါဟိုကရှာထုံးမှာလောလောဆယ်ရှာထားမှာတွဲဟောနာကောင်းကောင်းအနိုင်မဲတဲ့တွဲဟောပါဗျာနော်တွဲဟောပဲဟလာတွဲဟောပါကဲတူတာဘက်ကညီကိုတွေတစ်ချက်လောက်ကျွန်တော်တို့ဆက်တွေ့လာရပါဗျာကောင်းလိုက်တာတူတာအေးညီကောင်းကောင်းဘက်ကကြီးပြန်တက်သွားပြီနော်တူတာဘက်ကလိုချင်တဲ့ညီကိုတွေဒါဆက်သွယ်လို့ရပြီညာเนาะကျွန်တော်တို့တူတာဘယ်တထောင်ပြည့်အောင်ယူရင်ယူမဲ့လူရှိပါတယ်ဗျာဘာသာတော့ပြန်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 
เอมาเดทาบีกองกองวะนาอ๋อมาเลยเปียเนาะจรเราตะเกียกองลงมาเลยไอ้ลงเนี่ยเว้ยเนี่ยฮะตุ๊ดมาเนี่ยอะกูเนี่ยอยู่โพล่ะปี้มาตุ๊ดบักก็อยู่โพล่ะลุไลกระดักกันน่ะจ่าวะเกกองกองซ้าไปทุบอีเปียอยู่แม้ซุเมียนๆเปลี่ยนเปียวไปเนาะกูกองๆท่าอ๋อตะแมตะแมตัดตัวไม่กองเปียตุ๊ดกองไล่ดาตุ๊ดเกอมั่นเล่เดะตะเช็ดจ่อไว้น้าเลยไปจ่าบองเปียเนาะตุ๊ดบักก็ย่าบีย่าบีไม่เข้าป่าวเปียเนาะย่าบีเนาะญีเนาะตะแมบ่ล่ะบ่ล่ะนะเออกูเนี่ยเออกูเนี่ยอยู่ล่ะโอเคกูจะท่องเออเอาก็ใช่ล่ะใช่ป่ะเลยเปียเนาะท่าอยู่ล่ะเนาะก็ว่ากูตําไมค์เนี่ยนะเนี่ยตําไมค์อ่ะนะอะมัดตําไมค์ล่ะอยู่เนาะอืมอยู่ซื้อเนี่ยอ่ะลูกก็ไม่เป็นไรครับครับก็ไม่เป็นไรตาเล่นๆนะพี่ล่ะเอ๊ะกระจายตรงนี้นะครับมาโมโน70%เอ๊ะ70%เว้ยเว้ยเฮ้ยไม่เอาไปนะครับแม่ไอ้ลูกยิงคงนะนี่ว่าอะเปียงเลยอ่ะเนี่ยวนะซาบิดโทมั้ยเปียเนาะเปียวนะซาบิดโทป่ะเปียโอเคนี่โอเคเปียวนะโทได้เปียเนาะตุ๊ดตุ๊ดก้องมาดิโอเคมันก็อธุบอกยามะ2ออเบเปียเนาะเว้ยเนี่ยอ่าจ้ะมาเปลี่ยนไล่ได้ป่วยคือฮะตีดานะซาเบเบงาดาเลยซาเยท่องมาเลยอ่ะนี่นี่ซาเบโทมั้ยเปียဟုတ်တယ်กุยิวะนาก้องมาเลยเปียเนาะปะๆๆๆตัดนี่ไปอ่ะเดี๋ยวมาเนี่ยเดี๋ยวก็มาแล้วก็ขึ้นมาเลยอ่ะเราป้ายมีนี่มาแล้วไม่ตีอยู่แล้วเจ้าเนาะอะกูรู้ပြောเสร็จแล้วนี่โหเมียนมาเมียดิเบจีเลิกแล้วเนาะเราก็ยีอ้าแล้วไปกาวน่ะไลฟ์ไปท้าวีไปท้าวีไปท้าวชาวีเฮ้ยแต่ผมมีกูจะมาทําอะไรเนี่ยกูว่าผมไม่รู้เลยโอ้โหว่ะย้อนไหนเอ้ยนี่เลยบ้องไล่ได้ป่ะเนาะตัวเว้ยชินเลยเดี๋ยวกูดูชินกูว่าเปล่ามันกูเว้ยตุ๊ดบักก็อยู่มาล่ะดิมากองๆบักจี้ดิเปลี่ยนถั่วนี่แหละโอเคป่ะวะนะกองมาดิวะนะจั่วนี่มาเลยเนาะမန်းနေကျော်လာကြွနေပါလေဟဲ့ဦးမှတ်ကြီးမှာဘွာကျော်လာဘွေဝါဒူအိုဘယ်ကယူဖို့လဲမှာတူတာဘယ်ယူမယ်ဆိုရင်ကောင်းကောင်းဘာရှိနေလဲပတ်တန်5000တော့ထည့်တာအေးအေးအေးကောင်းပြီโอเคโอเคတူတာကောင်းပါတယ်ตัวละพายมีหยอกพายเลยลูกแล่นาก็โหดๆนะโหดๆนะแล้วมาแม่พี่ละละแม่ว่าเออไม่มีเรื่องของกันนะจริงๆก็900เนาะเฮ้ยอายุวะโหดจ้ะนี่นะตะตะเลยโอ้อกูยี่มาไลฟ์มาပြောပြီးပါဆိုကျွန်တော်ပြောလဲဒီနောက်ပွဲอ่ะနိုင်သားอ่ะចောင်းသားရေကိုကြီးရေတော့ပေါ့ပါပါညာเนาะဟိုဘက်ကကျွန်တော်တို့စီတူရေအေယာဝရီရေကိုဝဲတူရေပါเนาะဟုတ်ဟုတ်ဟုတ်တူညာပါပါကြီးပေါ့ကဲဟုတ်တူဖြစ်သွားပြီဗျာเนาะကျွန်တော်တို့တူတာတော့ဖြစ်သွားပါပြီเนาะပထမပွဲမဟုတ်ပါဘူးဗျာဒါပထမပွဲတော့ပထမပွဲမပြီးသေးတာညီလေးပြောပါအာမပြီးရလဲโอเคโหดีสิเว้ยดีสิเว้ยช่วยป่ะเนาะจารย์เนาะนี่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 เนาะကဲကျွန်တော်ကတော့အမတ်က2မတ်လောက်ပဲကြံတော့တာဆိုတော့ဘေးကြီးသမားတွေတိတ်မယူစီခြင်းတော့ဗျပွဲအရသာမတိပဲဖြစ်မှာဆိုတော့เนาะဟောမာတယ်သူတအောင်းနေအရုံးလဲဆိုတော့လေဂိမ်းကလည်းနီးပြီဆိုတော့ငါအိုက်တော့ပဲနိုင်ပါတူတဟုတ်ကဲ့ပါဟုတ်ပါဘူးလေเนาะဘောစီထက်တဲ့သူတွေတော့မတိဘူးလေကြီးတဲ့တွေကတော့ရင်းနေခုံနေပြဟုတ်တယ်ကိုသက်ပိုင်ရေเนาะကိုကြီးဟာကောင်းလိုက်တာဂုံစားဘက်ကตุ๊เอ้วนะก้องมาดินี่วนะซอดตัวก้องปี่เลยเนาะอม้าริมมาเปลี่ยนพี่เปลี่ยนมาซอดเปลี่ยนဟုတ်တယ်အဲ့ဒါတွေကမလွယ်ဘူးပြည့်ကဲကျွန်တော်ရဲ့နောက်မှာတော့ချုပ်မျိုးပေါင်း180လောက်ပိုင်ဆိုင်ရတဲ့ကိုလုံးရောက်ရှိနေပါတယ်เนาะ artist စာပေးရိုးရိုးကပ်ဘလူး open ဆိုဖြစ်ပြီဟာဘွဲတွေစက်နေကြပါကဲဟိုးတော်ပြီညာဂျူးစင်းသွားကဲဘေးကြီးဆိုချင်တဲ့ညီပေါ်တွေစက်သွဲလာလို့ရပါပြီเนาะအ
မတ်တူရင်သူတ2000အေးဇင်းလေးအမတ်တူပြီနော်ဖိုက်ကြတော့ဖိုက်ကြနေအောင်ပြနေတဲ့နေရာမှာဖိုက်ကြတော့ဖိုက်ကြတော့မယ်ဒါသူတ non je ne y a pas qui dans les là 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 mon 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 เฮ้ยมีอยู่เยอะเลยกูอ่ะเออโทรท้าพี่เปียวะนะบอดี้1000ยาเอามาดิมาแล้วกูน่ะส่งไว้ได้มาโทรยาไปมาโทรอ่ะยောက်ไล่นะกูบลายเนี่ยโทรไม่เอากูบลายโทรยาไม่ได้โอ้เลยเราก็ได้ส่งไว้ได้มาไปโทรยาไม่ยาเลยกูไปมาโทรยาเลยเรา AOD เบเนดาโมบินไจ่ละไปนะมีตัวพี่ตุตะแกก็มาดิแกวันละบาเปียเนาะจอรุอีตาก็တော့ตาบาตาเนี่ยวันละဖြစ်ไว้เนาะอยู่โหล่ะโหบ้ามาเยชี้ล่ะตุบုံด้วยมีดีล่ะเยชี้ล่ะโหบ้าเยชี้ล่ะบ่ละวินวันละญีนี่วันละဖြစ်ไว้ยีอยู่โหล่ะตะมะเน่เนี่ยเนาะญีนี่วันละဖြစ်ไว้เยเป้ต้องเราชี้เยเป้ก็เลยไปอ่ะตาบาละชี้เยตุตะอยู่มั้ยบาเมื่อเวลาแล้วนี่ล่ะโทรหาพี่เปียเนาะโทรหาพี่เปียเนาะวะนะก้องมาเลยควဲปิดตัวล่ะเปียเนาะตุฎะกรรมดอลุหมั่นไหนนี่ไอ้ลุงกูบกินเยมะแน่อลุซิงอลุยอซิงยาบ่มล่ะเด้โอเคญีนี่ซุมี้เนาะคุยမျိုးกวินล่ะเด้บ่ฮู้บ่อเปียดาโกลงเยกวินมาเนาะกู้ใหญ่มาบ่เปียเนาะจินตุโอเคบอดี้อ่ําก็ตะมัดกว่าไว้เนาะวันน่ะจ่ายแกเปียพี่เห็นเลยมาเดินไล่พี่ตุฎาก้องไล่เลยเนาะคุณรู้เกตุฎาบาเลเวลที่ใช่บาเนี่ยก้องนี้ชะมาเลยครับอ่ําตุฎาเอ๊ะญีลีอ่ําตุฎาอยู่ไปมั้ยเนาะโอเคบาเปียเนาะကိုယ်ကဘာယူစဖို့တွေရောက်တာလဲကျေးဇူးတင်ပါတယ်ဗျာ။အမတ်မင်းတို့ရောက်ပါလား။ကိုယ်ကဘာယူစဖို့တွေရောက်တာလဲ။အေးပြောညီ။အမတ်တာမဟုတ်ဘူး။အမတ်ကငါညီလက်ဝမ်းညီလေးဂျူးစင်းအမတ်ပဲ။ပြီးစုံပြေလေဟိုသာ။အမတ်ဝနာတော့တမတ်နေနေတော့ညီလေး။အေးတမတ်ပဲနေဟုတ်တယ်စက်တမတ်ဆယ်မှာ။ကောင်းပါတယ်ဗျာနော်။ဟုတ်ကဲ့။ Okay okay. အားရအောင်တောက်ပါရအောင်။สตีเวนได้มั้ยเนาะกูอ่ะเนี่ยกูก็ไม่รู้ดิว่านี่นี่ก็ตัดหน่อยกูมาแล้วกูก็ไปแล้วกูก็บอกดิพี่ต้องใช่มั้ยไอ้ตาแล้วกูคิดจะช่วยโอเคป่ะเนาะเอ้ยนี่เลยเปล่าแกลัดวางมาเนี่ยเนาะอํามาตย์ก็ตัดหน่อยอยู่ทางอ้ายอยู่อ่ะกินเลยมาเดินทาบีเอ้ยญีเปาะก้าวมาเนาะมาเป้วงาญีไอ้โหลอ่ะတော့ဒီမှာဒါပေမဲ့ဟိုตุฎาတို့ကတော့ဟိုမှာဓမ္မตาနေญีญีนี่ซ้าเป้มาเป้วงาญีไอ้โหลจ้ะก้าวอำมัดတွေတော့ไม่อยู่ไอ้โหลญีไอ้โหลကျော်ဝင်လာတာစားလာတယ်ကျော်ကကျော်ရတယ်ဘာလို့လဲဒီကနေအေးအေးကောင်းတော့ဆိုဘာမှမဟုတ်ဘူးကြိုးကြရပြီဒီမှာဒီမှာဆုံးတော့တယ်လို့ပဲဟုတ်တယ်ရတယ်ဟေးဆက်ပါရောလေးစားပြီးဝေးပါတယ်ဗျာနော်ဆက်ပါရေးပါရိုက်ပေါ့ဆက်မလို့ဆက်ပါဒီလေဝမ်းမှာချုပ်လေးကခွာနေတယ်ဆင်းလုံးခွာတယ်အမတ်တွေတက်မယ်လေဗျာနော်ကောင်းကောင်းတမတ်နေနေပါလေဗျာကဲလက်ဝမ်းပါပဲဗျာเนาะအမတ်ကတော့ကျွန်တော်တို့ကဲမန့်နေကျွန်တော်အသိမဖတ်ဖြစ်တာနည်းနည်းနားလည်ပေးကြပါเนาะကျွန်တော်ဒီဘက်မှာလည်းနည်းနည်းအလုပ်လေးရှုပ်သွားလို့ပါအမတ်လေးပြိုင်လာပြီဆိုတော့လေကောင်းရဲ့ကောင်းနေဟုတ်ပါတယ်
ကဲကျွန်တော်တို့ကောင်းကောင်းတော့စာပေရိုးရိုးနဲ့ထောက်ထားလိုက်ပြီနော်ငါနေထားပြီတူတဟာမိသွားပြီအေးကောင်းလိုက်တာဗျာနော်ကျွန်တော်တို့ကဲအမတ်တူသွားပြီဗျာနော်ကျွန်တော်တို့ကဲကောင်းကောင်းဘက်ကခြေတွေပြန်ထွက်ပြီဗျာတူတဘက်ကလိုချင်တဲ့ညီကိုတွေဆက်သွဲလို့ရပါပြီနော်ချုပ်နေပေါင်းရခွေးသွဲထားတာကောင်းကောင်းယူမယ်တခါတဲ့ညီလေးအမတ်တူသွားရင်မရှိပြန်ဘူးကအမတ်လေးကွာနေမှာကောင်းမှာကျွန်တော်ကငါပါကြည့်တယ်ဒီလေးကောင်းကောင်းလို့ဖက်ဖောင်းလို့ကောင်းကောင်းလို့ပါအမတ်တက်ပါပါတယ်နော်1 1 1 off ပါဟုတ်လားထိတ်ဒီပြောင်းလေးလာငါလို့တိတ်ဒီ1 off ဖြစ်ပါမှာ1 off လေး1 off ညီဝိုင်းစက်တမတ်တူသွားပြီနော်ကျွန်တော်တနက်ရောက်ကြပါလေဆေးလို့မရဘူးဆေးလို့မရတော့ဘူးဆေးလို့မရဘူးကောင်းကောင်းရှေ့ကိုဖြုတ်ချတဲ့ပိုက်မကျော်ဘူးဗျာနော်ဒီကစာပေကိုခိုးတာပိုက်ပိုးရပါတယ်နော်လည်းလည်းငါတော့ကိုရစာပေကြည့်တာကောင်းကောင်းဆိုတဲ့အတိုင်းပဲကောင်းလိုက်တာဟုတ်ပါတယ်ဗျာကောင်းပါတယ်ကောင်းကောင်းပညာကြီးပါငါဓာတ်ချင်းလေးနည်းနည်းပြီးတော့ဗာလဲအစာပြေကောင်းကောင်းဘယ်လိုလာပါ့ဦးတကြီးနဲ့ကကြီးမိမိဆယ်တောက်တာဒါလေးပါမလဲဟိုင်းဟိုင်းဟုတ်ပါတယ်ဒါလေးပါပါကြောင်းလို့ပါတယ်ကောင်းပါတယ်ကိုရလာညလာမလို့ဒီကကောင်းပါရဲ့ကဲအမှန်ကတော့ကျွန်တော် 11 off ဗျာနော်မိမိကောင်းတယ်ကောင်းတော့ကောင်းတယ်လည်းလမ်းလမ်းအချိန်ပါပေါ့ပြီဒီလိုပဲလာနေပြီဟာကိုရလာမမနဲ့ကောင်းလိုက်တာဗျာနော်တူတာကောင်းနေရကောင်းပါနော်ကျွန်တော်မိမမေရိုးရိုးတာကတစ်ယောက်တည်းနဲ့လိုက်ကြိုင်ကြိုင်ပြည့်နေတယ်နော်ဘာမှမဟုတ်ဘူးဥပကင်းစီကတစ်ဖက်ကိုပြီးဘလောက်လဲဘာလဲဥပကင်းစီကတစ်ဖက်ကိုပြေးဘလောက်လဲအဲ့ဒါတော့ကျွန်တော်ကိုလုံးဝမေးကြီးမှသိမယ်ဆိုကဲစားပြီးတလုံးပေါက်သွားခဲ့ပြီဗျာနော်ပေါ်ကြီးကဒီပေါက်ရင်အားမေးနေပါတယ်တဲ့အိမ်သားတွေကကိုယ်ကိစ္စကိုရှင်းခဲ့ပါဦးနော်ဟုတ်တယ်လို့နော်ပါတယ်ဒီတို့ဆန်းကြည့်တော့ဆန်းကြည့်ပါလားယူယူဟုတ်ကဲ့ပါနော်ပြတာကွေးပါပါပါတော့ယူယူပါဘူရာပြပြပြနော်ခြေမတက်ဘူးကောင်းကောင်းမာနေလိုက်ပြီဝနာကောင်းပါတယ်ဒီလေးဝနာတော့ဆော့ကောင်းဆော့ဖိုက်တာတော်တော်များများတော့ခြေခွင်အားတော်တော်နည်းတယ်နော်ဟုတ်ပါတယ်ဗျာနော်ကိုပကင်ကလွှဲရင်ကျန်တဲ့ဖိုက်တာတော်တော်များများတော့ခြေခွင်အားမှာတော်တော်နည်းပါတယ်ဗျာစဉ်းစားထက်လွှဲနေတာခြေခွင်အားတော့ဘူးကကျွန်တော်လိုက်လို့မပြင်ပေးနေတာပါအဆယ်အထောက်ပါဆိုကျွန်တော်လိုက်မဖြစ်ပါဘူးဟုတ်ပါတယ်တော့ကရင်လေးမတင်လိုက်ပြီတူတာကဲနှစ်ယောက်ချားမှာခွဲပုတ်သွားခဲ့မရဘူးလားကိုကြီးအေးသိန်းစော်ရေးညီလေးလောလောဆယ်မရသေးဘူးနော်ဘယ်ကကြိုက်လဲတူတာလားဟုတ်လားတူတာဓမတ်ပြန်သာသွားပြန်ပြီညီလေးကောင်းကောင်းကဓမတ်ပြန်နှိပ်သွားပြန်ပြီသိန်းစော်ပို့ထားတာကြည့်ပေးမယ်နော်တူတာတလီတဲ့ငါညီစောနာအောင်မမေ့သွားတာကွာ sorry ပါအမတ်တူတော့ကနာကောင်းပါလေတူဟုတ်ပါပဲနော်ဟုတ်လားဟုတ်ပါ11တူအဲ11တွဲပြန်နော်အေးညီလေးဟိုကောင်းကောင်းဘက်ကယူမဲ့လူရှင်ကျွန်တော်တို့တလီလောက်နော်တူတာဘက်ကရှိပါတယ်ဗျာနော်ကောင်းကောင်းဘက်ကယူမဲ့ညီကိုလေကောင်းကောင်းယူမဲ့တဲ့ယူဖို့လားတမတ်နေနေတယ်နော်ညီကောင်းလိုက်တာတူတာမင်းကူပြန်ဒီရရသားမကြီးလားဆွဲခိုက်တာအားရပါတယ်ဒီမှာပါတူတာနဲ့ဝနာက5 night ဆိုးရမှာဆရာကြီးခက်လူရတာဟိုမှာချွေးတရားကြောင်းကောင်းကောင်းညာနဲ့ပြတ်တင်လိုက်ပြီးဝနာကောင်းလိုက်တာဗျာနော်ကျွန်တော်တို့တကယ်ပါတကယ်ကိုပြတ်သားတဲ့ဒါဖွာချက်တွေဗျာနော်အားနေဝေးရတဲ့ကရေနော်ဒီမှာပဲ1 2ပါအမှတ်ကတော့ကျွန်တော်တို့1 2မှာကျွန်တော်တို့ရန်ပြူးလို့မရဘူးဗျအရှုံးနိုင်ကတော့ဘုံကင်ထားသလိုပါပဲနော်ဒီပွဲကြီးရူးရတော်ရအကာဘိုးပဲပြီးဖိုင်တာထဲမှာတော့လေចောင်းသားခြေခွင်အကောင်းဆုံးပဲတဲ့ဟုတ်ကဲ့ပါကိုလင်းရရင်ယူပေးဦးနဲ့ညေအေးအမှတ်တူလို့သူတို့ယူမယ်ဆိုရင်ကိုထည့်ပေးလိုက်မယ်နော်ကောင်းကောင်းစားပြီးဝေးသွားပါခေါနာမေ့ဝါလာသိသောရေးအမရေးတဲ့လူတွေတအားများတော့ဘသူပဲဘက်ကမှကိုလည်းတကယ်မမှတ်မိတော့တာအဲ့ဒါကြောင့်ကောင်းကောင်းကလည်းနေကြည့်ပါလားကဲကျွန်တော်တို့သူတထိုးထားပြီးကဲဝေးသွားခဲ့ပြီဗျာဟုတ်ပင်ပါဝါအလုပ်လုပ်တာမှာသိသောပြီးရေးလို့ဟုတ်ပင်ပါကျောင်းသားနဲ့ဘိုးကြီးကတော့စောင်းချုံပြီးစောင့်ရမယ်တဲ့ဟုတ်တယ်ဗျာနော်ဒီပွဲကတော်တော်လေးကိုကြာခဲ့ပါပြီဟုတ်ကဲ့ဆရာကွီးမျိုးမင်္ဂလာပါလို့တဆယ်ကိုပေးလိုက်တဲ့အကိုယူပေးမယ်တဲ့ဆရာကဘယ်ဘက်ကတဆယ်ကိုပေးမှာတော့လို့
amat teman nih ni bai lu pau le so ba thama pwe be nai tha le de da ta pwe le ba shi ba de ni ku lu yin no tu da ba ga 10 ko pe yin chano lu hwa kaung kaung lu ba ga auk go me de no 10 ko pe lai ga sia thama pyan ye lu be ba yu ko le ni le de amat ji ko gung sat pe ba de hoke sat pe ba me no amat ji auk ma shi ba เออยูวะกะซาธรรมนี่เนี่ยไดงาเอ็งจีซินดูเว้ยเนี่ยโอเคเปียโกลงชุบไปท่าดาวะเนาะเอ็งจีซินดูนี่ดิชุบไปท่าดาวะดีปวยอ่ะเนาะเฮ้ยบะกินซะโกนาไปท่าดาวะเนาะปะป้าเปียวมาตะเสกูไปมาล่ะตูตูดาบะกะฮะล่ะแกตูดาบะตะเสกูตะลีเราชื่อบาเลยเนาะ นี่เลยอยู่ล่ะตะเสกกูตะลีปอกอีเส้นมีเนี่ยปอกเส้นชิมมาเนี่ยงาญีไม่อยากอยู่เนาะตูตาไปไปอ่ะเส้นชิมไม่ออกชิโดไปบลาบาอูเนี่ยละตาเนี่ยไงอ่ะเจนเราเสียกุ้ยมิ้วบาแม่นเลยกองๆบักกะลีเดอ้าวก็อยู่เมเดอ๋อโอเคอ่ะสุเสียตะลียะพี่เนาะตะลียะพี่เสียทําตะลียะพี่อีโลอะไรๆๆๆเจนเราอดีปุไปแล้วเนาะ กองๆบ้านนี่อยู่ละเสียชื่อတော့မရအောင်ငါကြီးเอ้ยချုပ်လေဟိုညံတာဟိုမကြောက်ရင်တို့ဟိုအဲ့ဒါဘူဘက်ပြောလို့ဒီဘူဘက်ပြောလို့ဟေးဝီမီဝီမီကောင်းလိုက်ရှာကောင်းနေရဟေး เอาละๆเลยเอาละๆเสียทําตะลีย่าอีเนาะตะเสกโกตะลีกุยมิ้วโอ้ไอ้กองนี้ช้าดิเนี่ยนะครับอันนู้นเนี่ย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 ช้าดิเนี่ยนะครับอันนู้
ဲ့ပြီဗျ။ဟုတ်လား။ပြောလားတွေ့လား။အေးမိဆန်။အေးမိဆန်နေခဲ့တာ။အနုရိနဲ့ကာမ။ငါရိုင်းတာကွာကဲသိန်းစောရင်တလီထည့်ပေးလိုက်ပြီနော်အမတ်တူဆိုလေတောင်းထားတဲ့တလီကိုထည့်ပေးလိုက်ပြီနော်အမတ်တူဆိုတော့လေမာတည်ထားပြီတူတာဟဲ့ဝနာမိတာနဲ့ချင်းတော့သူ့လိုလိုကိုလိုလိုနဲ့ပေးလိုက်ရတယ်ဗျာနော်ကျွန်တော်တို့ဘူကောင်းရွှေရမှာဘူကောင်းပဲလဲဟာလေဒါတော့သူကြားလို့မဖြစ်ပါဘူးလေနော်ကိုယ်ပိုင်ကိုယ်ပိုင်မင်းကလူမင်းဆက်လိုက်ပြီမဟုတ်ဘူးဘူကောင်းဆက်လိုက်ပြီဘူဆက်လိုက်ပြီလုံးတင်တာသူပဲလို့ရမှာလိုက်တင်တာဘူကောင်းရဝေးပါပါရရတော့ဘူကောင်းလူလိုက်ရယူဆက်ကဲမှန်တော့တွဲဩပါဗျာနော်ကျွန်တော်တို့လောက်နေထားလေးနဲ့အားရောက်ရမလို့ပါဘူးဗျာနော်ကိုထားပြီကောင်းကောင်းမတင်လိုက်ပြီဝနာကောင်းလိုက်တာဗျာနော်ဒီနေ့အသက်ဘယ်လိုလဲဒီနေ့ဘာမို့ပဲဒီနေ့မတင်လိုက်အမတ်တူကြီးရေတူတာဘက်ကယုံမလားဒီမှာလို့ဘယ်နဲ့လဲဒါနေနော်မင်းကဘယ်ယူငါမေးတော့ရှိတယ်တော့ပါပြီအဲ့ဒီမှာထိတ်ကြီးပြောင်းနေပြီလို့ဟုတ်ပါဘူးတူတာကောင်းပါနော်အေးညီမရတယ်ဟုတ်ကဲ့ရိုင်းယူခိုင်းပါယူလိုက်လေအေးဒါလည်းရောက်ပြီမင်းကလည်းဘုတ်ပြန်ခိုင်းတယ်အေးညီလေးဟုတ်အခုတော့ညီဆက်ပြီးမရအောင်လားဘုံငေါ်လေအာဘုံငေါ်လို့ပါလေပြောင်းချင်းရပါလို့မာနေတာပြီဝနာအောင်ပါတယ်ဒီကြိုက်ပြီးဆယ်ဘောပြန်ကြည့်ဦးနော်ချောက်လေးရအစမ်းစုတ်အောင်နော်အလူလာကုန်းသားပဲဘုရားပြန်ကြိုက်ပြီးဆယ်ဘောပြန်ကြည့်မင်းအောင်ကြိုက်ပြီးကြိုက်တာဟမ်ဆယ်ရမင်းကစပယ်လို့မလာကြည့်ရမယ်အမတူအောင်ဟုတ်လားအမကတူအောင်ပဲဆယ်ပဲကောင်းတော့လုံးဆယ်ရောအေးညီလေးအမသူ့လာပဲတိုင်းမှာပေါ့ဒါလည်းတော့တကယ်လို့ဆော့မယ်သူ့လာပဲတိုင်းမှာပေါ့မိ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 ကောင်းလိုက်တယ်ဗျာသူ့တာနော်ကျွန်တော်တို့ကဲတူအောင်ပါဗျာနော်အမကတော့
အမှန်ကတော့ကျွန်တော်တို့တွဲဟောမှာတဲတော့တဲ့ကစားနေရတယ်လို့ပဲဗျကစားသမားတွေကတော့အသေးလေးကိုကျွန်တော်တို့နော်စူးစားနေရပါတယ်ကဲမန်လေးတွေမဖတ်မိတာလေးတွေရှိနေနားလည်းပေးပါအမြင့်ဆုံးမှထားခြင်းနဲ့ဆိုတော့ဝလာဟုတ်ပါတယ်နော်ကျွန်တော်တို့ရိုးတယ်ဟိုမှာစားပြေတော့ဒါဒီပွဲကျွန်တော်တို့အဖြေလွားတော့ဝနာရဲ့ကျွန်တော်တို့အမြင့်ဆုံးမှထားခြင်းနဲ့ဖြစ်မလားငါဟာရှုံးနေတယ်တူဆိုပြီးတော့တချင်းနဲ့ပဲဆုံးသတ်မလားဆိုတော့ကျွန်တော်တို့ကြည့်အောင်ပဲဗျာနော်ဒီမိတ်တို့ဒီတောင်မှာတော့ဆဲတာနော်ဘဏရဲ့ကျွန်တော်တို့အမြင့်ဆုံးမှထားခြင်းတယ်ဆိုတဲ့ဟာလေကျွန်တော်တို့အဲ့တချင်းနဲ့ပဲဆုံးသတ်မလားငါဟာရှုံးနေလူပါဆိုတဲ့တချင်းနဲ့ဆုံးသတ်မလားစောင့်ကြည့်ရမယ်နော်ဒီလေးမတင်ထားပြီးသူတကောင်းလိုက်တဲ့ဖွားတွေဗျာနော်ဒီကောင်းနေတာနော်ရောပါတော့ဘယ်လိုလဲနေရတာ။အဲ့ဒါနေရ။ဒီမှာတော့ဆောင်းပါဘူး။ရှင်ကြိုက်တယ်လေ။အော်။ကောင်းကောင်း19ပြန်ပေးမယ်တဲ့။ဟာ။ဆရာကြီးတွေကစားလာပါလား။ဆရာဆရာကွီးမျိုးပေါက်တော့ကြီးမလုံနဲ့နော်။ကောင်းကောင်းမာတယ်လိုက်ပြီးဝနာ။အိုဟိုးယ်။ကောင်းပါရဲ့ဗျာ။တစ်ချက်လေးနဲ့နှောင်းဖိလာတယ်။အားမနဲ့ဒီဘာဆိုင်ကြီး။ချင်းသမားတွေကြမနဲ့အလုံးမလုံးကြောက်လာတယ်ဟုတ်ကဲ့ကျွန်တော်တို့ချင်းသမားတွေကဒါသူတို့ရဲ့အလုပ်ပါပဲဗျာနော်သူတို့ရဲ့တက်သည့်ပညာနဲ့ဒါကျွန်တော်တို့ဒါညာဆိုင်ဆင်းနေတာပါလေနောက်ကကိုကြီးပြောတဲ့အတိုင်းပဲနော်ဒါကျွန်တော်တို့သူတို့ရဲ့တက်သည့်ပညာနဲ့ဒါသူတို့ရဲ့နောက်ကမိဘတွေဒါမိသားစုတွေကိုဒါပညာကိုအရေးခံပြီးတော့ကျွန်တော်တို့ရလာတဲ့ငွေကြေးလေးတွေနဲ့ထောက်ပံ့နေကြတဲ့ကစားသမားတွေပဲဖြစ်ပါတယ်ဒါစာတင်တဲ့အကြောင်းစရာတွေကသူတို့ရဲ့အတတ်ပညာစာတင်ပြီးတော့ပတ်စံရှာတယ်ကျွန်တော်ချင်းသမားတွေကချင်းခတ်ပြီးတော့ပတ်စံရှာတာပါပဲဗျာနော်ကျွန်တော်တို့ကိုပကင်ရေးတဲ့ပရိသတ်တွေအိတ်ကုန်ပြီဟုတ်တယ်လို့ပရိသတ်တွေလည်းအစိတ်တက်နေပြီနော်ပြကိုပကင်ရေးနောက်ပွဲဝနနေရဝင်ခတ်ပြီပါတဲ့ညီလေးရေလို့ကစုံကင်းလေးတော့နော်ကစုံကင်းလေးအညွန့်အောင်မထောင်နိုင်ဘူးဖြစ်လိမ့်မယ်လို့အဲ့လိုကြေးကစားပြီးနောက်ဆုံးတော့သူပဲဆရာပါတယ်ချမ်းလေးမင်းပဲပြောလိုက်တော့လို့ကဲကောင်းကောင်းမာတင်လိုက်ပြီးဝနာကောင်းလိုက်တဲ့ခရူဗျာဘတ်တထောင်ကိုမြန်မာငွေဘယ်လောက်လဲဗျာအောက်ကဖြည့်တတ်တာ1000ပါအကိုတဲ့အတော်ဆိုးနေကျောဘတ်တထောင်ဆိုမြန်မာငွေနဲ့3000ကျော်နေပါပြီနော်ကောင်းကောင်းထပ်လို့ရပါဟုတ်ပါတယ်ဗျာတော့တယ်လို့ပါဟုတ်ပါတယ်တို့ယူပါလားဘကင်ရဲ့ဘဝကိုမမိကြဘူးတော့တုဒ္ဒတို့ဘဝတွေကဘကင်ကပါစားဆိုလူပါကင်ပေါက်လို့ရတယ်အာကြီးနေလို့ဟေးဝနာရဲ့ဒူပေါ်မှာပဲလွှင့်စင်ခဲ့တယ်ဗျာနော်ကျွန်တော်တို့ဝနာဘက30ရစ်ပေးမိတော့မယ်တဲ့ဟုတ်တယ်လို့ညီလေးနော်ချုပ်လေးကဘာဝင်လောက်တာလဲတဲ့ဒါကတော့ချုပ်လေးကခုချိန်မှာတော့နာနီးပေးလမ်းပြလှုပ်နေပါတယ်ကဲဟိုဘက်ကကျွန်တော်တို့ဒါသူတာတို့ဘောစီမလည်းအရန်ကောင်းရင်ဒုတိယပဲရမယ်တဲ့ဗျာနော်ပထမတော့ကြီးရတော့ကိုပကင်ကိုပေးမယ်အနေထားရှိတယ်ဗျာဒါကောင်းဒုတိယသူပဲရမယ်ဒိုင်ပြုတ်ကြတော့မယ်ဟုတ်ကဲ့ပါနော်တူအော်ပဲဗျာကဲအမကတော့ကျွန်တော်တို့အထူးပြောရမယ်တူအော်ပဲဗျာပွဲကလည်းတကယ်ကိုဇက်ရှိန်အမြင့်ဆုံးမှရောက်နေခဲ့ပြီဗျာနော်ကဲပွဲပြီးတော့မယ်5မိနစ်အလိုလိုပြောအောင်ပါလေဒီပွဲရဲ့ခက်ချိန်ကကျွန်တော်တို့တနအိခွဲကြာခဲ့ပြီဗျာနော်5မိနစ်နဲ့လည်းပြီးမှာမဟုတ်ဘူးဗျာအောင်လိုက်တာဗျာနော်အလုံးကြီးအေးညီလေးပြောဟိုကောင်ချစ်လို့လေအေးညီရဘယ်ဘက်ကအော်အေးကောင်းကောင်းပါကနော်အေးအေးတို့ထက်ချီးပေးပြီလားသူတော်ကယူတယ်လို့ရှိတယ်နော်ပြန်ထည့်လိုက်တော့မယ်မတ်ကြီးပျောက်ဦးဆဲမလဲဘယ်လိုလဲဘယ်လိုလဲကလုံးထဆယ်ဦးလေပြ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 ကိုကကိုအိုင်ဒီယာတော့နေအောင်ဗျကျွန်တော်တို့ကောင်းကောင်းဘက်ကပြန်တက်နေတယ်ကြီးတွေကနော်ကဲတုဒ္ဓဘက်ကလူချင်းနဲ့ညီကိုတွေဆက်သွယ်လို့ရပါတယ်ဗျာနော်ကိုကကြီးကတော့ကောင်းကောင်းဘက်ကပဲပြန်တက်နေတယ်ဗျမာတင်လိုက်ပြီးတုဒ္ဓကောင်းကောင်းဆယ်ထားတယ်ဒိုးပေမဲ့ရလက်ဖြေမလားပါခဲ့ဘူးဗျာနော်မောင်တုဒ္ဒရေးခက်မနေပါနဲ့အမတ်ပြောပေးပါအမတ်ကတူအောပါဗျာစကိုင်းလေနော်တုဒ္ဒမင်းထက်တိုင်းနိုင်ပြီတုဒ္ဒကလေးလေးကောင်ပြေးတုဒ္ဒပေါက်လုံးနေဆယ်သားပါပြောတော့မပြောတတ်ပါဘူးကဲမောင်လေးတုဒ္ဒရေးခက်မနေနဲ့တော့ဒါအတော်ဆိုးလာပါလားညီမလေးမောင်လေးကဲမောင်လေးကိုတော့ရှောင်ပြေးလို့မရပါဘူးညီမလေးနော်ဂျောင်ဘေးကစောင့်နေပါမယ်တဲ့ခက်လိုက်ပြီးကောင်းပါတယ်မနေ့ဖြေသွားတာရဟောတယ်တမတ်တက်တာလည်းနိုင်ပြီတဲ့အာကြီးနဲ့တော့
ကောင်းကောင်းပတ်တာပဲကြီးတက်နေလို့ပါကိုကြီးနောက်ကွဲတွေကစားကြရင်တော့အမှပတ်စံထည့်ထားလိုက်ပါနော်ဝနာထိုးတာပြီအေးခင်ဗျားလေးစီပါပဲဝနာလေးစပီကတော့ပေါက်သွားတာဖြစ်တဲ့တော့ကျွန်တော်တို့ဟုတ်တူပါတူတာရှိကိုထိုးလို့ပြောပေးပါကိုပကင်းဟုတ်ကဲ့ပါနော်ကျွန်တော်တို့ကဲကောင်းကောင်းဘာကယူမဲ့ညီကိုတွေမရတော့ပါဘူးနော်ဟုတ်တူဖြစ်သွားပါပြီကောင်းကောင်းကအမှတ်နိုင်တယ်တော့ရေးတက်နေတယ်နော်ကိုကြီးရှေ့အထိုင်မှာကောင်းကောင်းကတူတာဟောပါခွိုင်ရတူတာကိုငင်းနိုင်တော့ပါလာပြီပါလာပြီအဲ့ဒါကိုအဲ့ဒါကိုရှေ့ပွိုင်ကတော့ရောက်ရှိသွားပြီဗျာနော်ကျွန်တော်တို့ကောင်းလိုက်တာဗျာနော်ကျွန်တော်တို့ကစားပွားတာတွေတောင်းငင်းတိုင်းတော့ရောက်ပါပါရတယ်ရတယ်ရတယ်ကြည့်မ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 ယ်ကဲသမင်းစားလက်မရသွားပြီလေဟုတ်တယ်ဗျာနော်ကဲကျွန်တော်တို့ဝနာတော့အမြင့်ဆုံးမှာထားခြင်းလေဆိုတဲ့တချင်းနဲ့ပဲအဆုံးသတ်မလားစောင့်ကြည့်ရအောင်မယ်ဗျာနော်ဟုတ်ကဲ့ပါမနဲ့ရကြတော့ချလိုက်ကောင်းကောင်းအဲဝနာပြီးဆုံးပိုက်ထဲတိုးသွားပြီဗျာစီရပြန်စီတာငါကတနာပါလေစီရလာမှာပါလားဝင်းရင်းတော့လည်းဟိုကတင့်နေရောဆောင်ဟုတ်ပါတယ်ဗျာเนาะဖတ်ကျမ်းမတော့တော့ပါဗျာအခုချိန်မှာဆိုရင်တော့ဒါကတော့ကျွန်တော်တို့ကောင်းကောင်းနဲ့ဝနာတော့ကျွန်တော်တို့နင်းလေတယ်ဟိုကရောက်ဖတ်ကျမ်းနဲ့တလန်းကိုရှာနေခဲ့ပါเนาะဟုတ်ပါတယ်ဝနာရရင်ပို့ပေးမယ်ကြီးเนาะအဲ့လိုကောင်းပါတော့နှစ်နာရီအာမူလိုက်ထိုင်တာချမ်းသာဆင်လာပါမယ်ကဲကျော်တို့ပွဲရတယ်တအားကောင်းသွားပြီဖြစ်တဲ့အတွက်ဘေးကကျော်တို့ဘေးကြီးလောင်းထားနေညီကိုတွေကလည်းကျွန်တော်တို့တာယာဗနက်နဲ့ပြာယာခတ်နေကြပြီဗျာနော်ခုချိန်မှာတော့ကျွန်တော်တို့ဒါမောင်တိုလစ်တို့စတီဗင်တို့ကတော့ဖတ်ကျမ်းတောက်ပြီးတော့တက်လန်းပြောင်းနေပါတယ်ကြံမဘူးလို့ဖြူပဲအဖြူပါပဲတဲ့ကျွန်တော်တို့ကရင်လေးမနေလိုက်ပြီတူတာအိုးကောင်းလိုက်တာဗျာနော်ကောင်းကောင်းရဲ့ဖန်ပါတယ်ဟုတ်ကဲ့ပါကောင်းပါတယ်နော်ကျွန်တော်တို့ကိုပကင်းနဲ့ချင်းပွဲပြီးရင်အဲ့မှာပဲအိတ်တာလာတယ်မဟုတ်ဘူးပြကျွန်တော်ပြန်ရမယ်ဗျမနဲ့အလုတ်ဆင်းရမယ်နော်ကျွန်တော်တို့ကရင်လေးစားပြီကောင်းကောင်းမနေလိုက်ပြီဝနာဟိသွားပြီကွာမျက်နှာမှန်ပြီဟောကလေးဟိုလိုလာသေချာယူဆိုင်လာကဲကရင်လေးရတော့ဖွားချင်းဆိုပြီးတော့ရှေ့အတက်မှာကဲဒီအလုံးကတော့ကျွန်တော်တို့ကရင်လေးရဲ့ထင်မြင်ချက်ကလွဲချော်ခဲ့ပြီးတော့ကတ်မလိုက်လိုက်ပါနဲ့ဆိုတဲ့ဝနာရဲ့ကန်ချင်းနဲ့သွားတွေ့ခဲ့တာဗျာနော်ကတ်လိုက်လာရင်တော့ဇရက်တိုက်မှာစာတငယ်ကိုစွန်ရဲဝင်ကုတ်တယ်လို့ဗျာကျွန်တော်တို့ဖြစ်သွားခဲ့တယ်နော်ကျွန်တော်ဒီအလုံးကတော့ဆရာကတော့ဗကေရဲ့တော်ကီတွေကြောင့်ကျွန်တော်လည်းထိရတာတကယ်ကိုထိရတဲ့အလုံးပဲဖြစ်ပါတယ်နော်မမဖတ်ဘူးချင်းမှာသွားပါတယ်ကုတာတို့နိုင်မယ်ထင်တယ်တဲ့ဟာမင်းလည်းတော်တော်သိုးနေပြီတို့ပွန့်ရောက်နေအောင်ကုတာတို့နိုင်မယ်ထင်တယ်လုံနေမှန်ကုန်ပြီတဲ့ဟုတ်တယ်ညီလေးလေဝဲရေးလို့နော်ဒီအလုံးကတော့ကျွန်တော်တို့ဒါရှေ့ကိုကတ်လိုက်လာတဲ့ဒါကရင်လေးတို့ကတော့ဇရက်တိုက်မှာစာတငယ်ကိုစွန်ရဲဝင်ကုတ်တယ်လို့ဖြစ်သွားခဲ့တာဗျာနော်ပြီးတော့ဆန်းနေနိုင်မှုဆိုတော့ကျွန်တော်ကောက်ဆော့ဝဲထဲမှာပဲထိုးလို့အပြင်းတော်တဲ့ခေါ်လာလိုက်တော့အပြင်းဆော့ဝဲနဲ့ပဲထိုးလို့ရမယ်အပြင်းမှာရောက်လာအပြင်းမှာထိုးလို့ရအောင်ဘာလဲမသိဘူးတောင်ကူဆရာလေးလိုက်လာမသိဘောင်လေးရေဖြည်းဖြည်းနော်တဲ့တူတာအာကြီးနဲ့နော်ကဲကင်လေးရထားသေးတယ်တူတာကောင်းပါတယ်တူတာရဲ့ခရုံးအဲစကောတကယ်ကောင်းပါတယ်နော်ကျွန်တော်တို့အဲ2 point ပါဗျာနော်ကဲအမှတ်ကတော့2 point ပါဟာအဲ့လုံးကူပါကင်းဆိုဆယ်ပြီကွာဟာအာကြီးကတော့အားလုံးပြည့်စုံနေတော့ငါ့ကိုလူကြားထဲမှာအဲ့လိုတွေမနှင်းချေတယ်မှာဝယ်ပဲလေးနှာခမ်းပေါက်ပါတယ်ဟာဘလို့ဖြစ်လဲဟာငါလိုက်ကဇင်းချောင်းတွေထအကုန်ပြီဖုန်းတော်တော်ပင်ပန်းသွားပြီနေတူတယ်ကွာဘယ်ဘလို့ညီတာလားအားရစားဘွားပါဘွားပွဲကောင်းတဲ့ချိန်ကျတော့ဘာလို့ပေါ်လို့ပေါ်ဝင်လို့ဟမ်လိုက်မှာဖြစ်တယ်ပြန်တော့ကြည်တော့ကြည်ပါဒီလဲနေပြီတဲ့ဟုတ်ကဲ့ပါနော်ကဲဟုတ်ပွိုက်မှာနော်ကျွန်တော်တို့ဖြစ်နေတယ်ဟုတ်တယ်ကိုကောင်းကြီးဖြစ်နေတယ်ဗျအခုမှပြန်သွားတယ်
ตุดะกงสาบินโทราเนวนะกินเลยโอ้กองมาเรดิดโดซอเรเนี่ยมาโอเคป่ะนะบ่าวกูกองนี่อะคู่เปลี่ยนยะบีล่ะตะเฉ็บเปียวไปบ่าวเนาะจูนเราตะอากองนี่บ่าสู้ยะมะเลยเดตะคอกเปลี่ยนออกค้านมาเดอ่าอาอีเนี่ยเสียตะมาเนาะเปลี่ยนมาล่ะเราโอเควนายซาบิก็တော့วีตั้วแกล่ะဖြစ်တယ်တော့ကျွန်တော်တို့ตุ๊ดาတို့เปลี่ยนပြီးတော့ဟုတ်တယ်ရောင်းဆောင်นี่คุณน่ะแทดตัวถั่วตัวล่ะจูนพုံးเลยตลอดเป็นมั้นนี่တူတာစားပစ်ဟာကောင်းလိုက်တာဗျာတူတာရဲ့ဂုံစားပစ်ကတော့ဝနာရဲ့ကျွန်တော်တို့ဘယ်လိုင်းထဲမှာပေါက်သွားတဲ့အတွက်ဘာမဆိုးဖြစ်သွားနိုင်ပြီဗျာ point over เนาะဟုတ်ပွားဟမ်ဟုတ်ပွားလားဩကျွန်တော်ဆောင်းတလွဲတွေဖြစ်နေပါတယ်ဟုတ်ပွားပါเนาะကောင်းကောင်းမာနေလိုက်ပြီဝနာ point ဟုတ်ပါ sorry ပါเนาะကျွန်တော်တို့ sorry ပါ sorry ပါကျွန်တော်ကျွန်တော်အမှတ်ရတာမှားသွားခဲ့ဗျရပြီကိုပကင်းနဲ့ဟုတ်ကဲ့ပါကြော်ကြော်ထွန်းရေးကျေးဇူးပါနော်ကဲ point ဟုတ်ပါဝင်ရောက်ကြည်ယူတဲ့တယောက်ချင်းတိုင်းထူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့အဲဂိန်းကန္တာဝါနာပါတဲ့ညီကိုတွေလည်းကျွန်တော်တို့ရဲ့အစီအပြောအေးချင်းမှာဝင်ရောက်ပြီးတော့နော်ကစားလို့ရပါတယ်အစီအပြောအေးချင်းမှာရှိတဲ့မမလေးရဲ့ညီမလေးရဲ့ရင်ခွင်ကတော့ရေးလို့အေးလို့ပန်းလို့လမ်းစိမ်းမှာဖြစ်ပြီးတော့ကျွန်တော်တို့အညာကနော်အစိုးတော်ကြီးဖြစ်တဲ့ကိုဖော်ဝေးရဲ့တချင်းလို့တကားမရှိဒါမရှိဝင်လို့ဝင်ထွက်လို့ထွက်ပါเนาะကျွန်တော်တို့ကြိုးစုံနေမှာဖြစ်ပါတယ်ကဲကျွန်တော်တို့ကောင်းကောင်းစားပြပြပြောင်းထိုးထားတယ်ရှေ့ကိုဖြုတ်လိုက်ပြီးခရင်လေးမနေနာနဲ့တူတာကောင်းပါတယ်အကိုအိတ်ချနေတာဖြစ်မယ်တဲ့အိတ်တော့ဟုတ်တယ်လို့တူတာဘတ်ထိုးပါတဲ့ဟုတ်ကဲ့ပါစားပြကတော့တူတာကိုပဲတော်တော်ထိုးခိုင်းနေကြတာဗျာเนาะပရိသတ်တွေကကဲတူတာစားပြဝေးကဲဝေးသွားပြီဗျာเนาะကျွန်တော်တို့ကိုရံကောင်ကတော့ကားပါရောင်းရတော့မယ်တဲ့အဲအဲ့လောက်ကြီးလဲဘာမှမဖြစ်သေးပါဘူးဗျာเนาะကျွန်တော်တို့ဒီပမာဏလောက်ကတော့ကျွန်တော်တို့စင်ပိန်ရင်ကျွဲလောက်ကြံတယ်လို့เนาะကျွန်တော်တို့အဲ့လောက်ပဲရှိပါအောင်မယ်เนาะကဲကောင်းကောင်းရှေ့ကိုဖြုတ်ပြီခရင်လေးမနေလိုက်တဲ့သူတာကောင်းပါတယ်เจ้าသားတို့ဘွေကဒီညခက်ရအောင်มาလာတယ်ဟုတ်ကဲ့ကျွန်တော်တို့เจ้าသားတော့ဆောင်းချုံပြီးမီးမွေပြီးအိတ်နေငါနေအိမ်မက်တွေမနေပါ යි เนาะကျွန်တော်တို့စောင့်နေပါတယ်ဟိုဘက်မှာဆောင်းချုံပြီးတော့နေမယ်မာမရသွားမလုံနေငေါ့ကြီးတယ်ကတော့ပိတ်တာလိုက်လွဲ့တာတော့အာလိုက်လွဲ့တာလိုက်လွဲ့တာကျွန်တော်တို့ဝေးပြန်ပြီဗျာတူတခုံစားပိတ်ကတော့နားတယ်လေမာမာပြီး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 စစ်စမ်းသားဖြစ်ပါတယ်ကျောင်းသားဘွဲရအောင်ပါဟုတ်လားဟုတ်ကဲ့လိုချင်ရင်တော့ကျွန်တော်တို့ချိုးချင်လို့လာတောင်းရတာပါအေးလေးမနေလိုက်ပြီတူတာကောင်းပါတယ်ရောက်ရောက်ရှေ့ကဟိုကောင်ဖင်းလားရှေ့ကနေအယောင်မထွက်နဲ့မင်းလောင်းတော့900လောက်လောင်းပြီးတော့ခွန့်អော်ချင်းနေတာဟိုစောင့်နေပြီးွားရင်អូគွင်းနဲ့ဝင်ဖို့စောင့်နေအားလုံးကយွာမှာဟိုဖះဘွဲမုံလူတဲ့ကလေးကြလို့ရှေ့ကနေကာကာနေရှေ့ကကြီးပဲအေးလို့အကြံကြီးနဲ့ဟုတ်ကိုတို့အမရတာဝဲလစ်စင်လာရင်ဖယ်တော့ကိုတို့ကိုလုံးနေတယ်နှစ်ဖက်လုံးအမကြီးတာအမရနေတယ်စောင်းပါတယ်နည်းဖယ်တာဝင်တော့ဟုတ်ကဲ့ဝဲလစ်စင်လာရင်ဟိုကကိုတွေကလည်းစောင်းနေပါနဲ့အမအိတ်ကြတာလားလို့ရဟုတ်တယ်ကြာနော်ကဲဝနာစပစ်ပါမာနေလိုက်ပြီတူတာဟာကောင်းလိုက်တယ်ဗျာတူတာကလည်းကောင်းကောင်းဝင်မှချိန်ပုတ်တယ်ကောင်းကောင်းကလည်းတူတာချင်းဝင်မှဆယ်တယ်ဗျပွဲကတော့တကယ်ပါဘားတပြန်ကြားတပြန်နဲ့အလျားအနံကတော့ကျွန်တော်တို့ခဏနေမှသိရမယ်ဗျဘူရာဘီကောင်းကောင်းမာနေတဲ့ဝနာခွဲပုံသွားခဲ့တယ်ကောင်းလိုက်တဲ့ကခွက်ပါနော်ကျွန်တော်တို့အဲကောင်းကောင်းဒီတလုံးဆယ်လုံးဆယ်ငါလုံးမှဆောက်ပိုက်ရဒီအလုံးကိုကျွန်တော်တို့တူတအဲဝနကသွားတာတော့ဗေဒာကြီးကကျွန်တော်မခင်နင်းစီကခွက်တက်တော့လှတယ်ဗျာနော်မနေပြီလှလိုက်ပါစုပ်တော့မြန်မာလို့ဟာတူတောင်းမြန်မာနိုင်ငံအိုက်မန်ကြီးတို့မမတ်ပါနဲ့ကဲတူတစစ်တယ်ကောင်းကောင်းရေကောင်းကောင်းတို့နိုင်ငံရှိသွားခဲ့ပြီဗျာနော်ရောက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 ်လိုက်တဲ့လူတွေလန့်ကုန်လိမ့်မယ်။မင်းရှေ့ရတယ်ပြီးတော့လိုက်တဲ့လူတွေလန့်ကုန်လိမ့်မယ်။အဲကောင်းပါရင်ဒီကကျဲခုဆိုရင်တော့ပြီးဆုံးသွားပါ။ကဲကျွန်တော်တို့ပွဲရတော့ကောင်းကောင်းတို့ပဲအနိုင်ရရှိပြီးတော့မမုန်းရဖဲအဆုံးသတ်သွားခဲ့ပြီဗျာနော်။အမတ်တွေကတော့ကျွန်တော်တို့
အောက်ကနေလိုက်ပြီးတော့ဒါကောင်းကောင်းတို့ကိုလုံးအသွားပြင်းနေပြီဗျာဝနာတို့ဒါချိုးသားအားထုတ်မှုပဲပြောရမယ်ဗျာနော်ဒါတော့ပိုင်ပိုင်တို့ပါနော်ဒါတော့အယောင်ဟိုမှာနောက်ကအယောင်ထွက်နေတဲ့မှတ်ကြီးတို့နော်ကျွန်တော်တို့ဒီမှာဝနာရေညီလေးကဲဒီအမတ်အောက်ကနေပြီးတော့ဒါလိုက်ပြီးတော့နိုင်ရရှိတဲ့ညီလေးတို့ခံစားချက်လေးပြိသက်ကိုပြောပေးပါနော်ပြိသက်တွေကောင်းပါတယ်လို့ဘာကိုကောင်းမှာလက်ဥကိုကောင်းပါတယ်သေချာမဖြေပဲနဲ့မဖြေပဲနဲ့ကဲဒါတော့ကျွန်တော်နောက်ပွဲစီသူတို့ဒီမှာတရားဝင်တို့စီသူမျက်နှာကိုသေချာကြည့်တာပါဒါအချားကွင်းလေးတွေမှာလိုက်ပြီးဖားရိုက်နေတဲ့ဒါညီလေးပဲဖြစ်ပါတယ်ဒါကျွန်တော်ကော်ဆန်းနေပါရင်လုံးတဲ့ညီကိုတွေနော်သေချာမှတ်တာနော်ဒီကောင်တွေကွင်းလာရင်မခတ်ပါနဲ့ဒါကတော့အေယာဝတီပါနော်ဒီချိန်ကကျွန်တော်တို့ဒါထိုင်းနိုင်ငံမှာကျွန်တော်ဒါနာမည်ကျော်ကြားလူကြိုက်များခဲ့တဲ့ရိုးရိုးထိုးဒါအဖိုင်နိုင်ပါစာနော်ပွဲတွေကိုကစားတဲ့အေယာဝတီပဲဖြစ်ပါတယ်ကျွန်တော်ကိုဘိုကြီးတော့မှကြွရွာနေပြီဗျကိုဘိုကြီးတို့တော့ရွာထနေပါရင်နော်ဟုတ်ကဲ့ဟုတ်ကဲ့ဘောအဲ့လောက်ရင်မကြည့်တော့ဘူးအာကုံတော့မယ်ကွာကဲကျွန်တော်နောက်ပွဲလေးထပ်လွှင့်ပေးပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကျွန်တော်ရဲ့ like ကိုကြည့်ရှုရင်းနဲ့ပဲဂိမ်းကစားတာဝါနာပါတဲ့ညီကိုတွေဆိုရင်တော့ကျွန်တော်တို့စင်ပြီးတော့အေးရင်မှဝင်ရောက်ပြီးကစားလို့ရပါတယ်ယုံကြည်စိတ်ကြသွားနဲ့နောက်ပွဲကတော့အဖိုက်အနိုင်1-3လှိုင်းသားရပွဲကြီးပါဗျာနော်အားလုံးကိုထူးပဲကျေးဇူး